နိုင်ငံသူနိုင်ငံသားဆိုတာပြင်ဆင်မှမနိုင်ပဲဒီပြင်ဆင်မှမနိုင်ကဘာမှန်းညာမှန်းမသိရင်ဘာမှန်းညာမှန်းမသိတဲ့အစိုးရပဲပေါ့မှာပြင်ဆင်မှမနိုင်ကဘာမှန်းညာမှန်းမသိရင်ဘာမှန်းညာမှန်းမသိတဲ့လွှတ်တော်ပဲပေါ့မှာပြင်ဆင်မှမနိုင်ကဘာမှန်းညာမှန်းမသိရင်ဘာမှန်းညာမှန်းမသိတဲ့တရားဥပဒေစိုးမိုးရေးဆိုတာမျိုးဖြစ်မှာပြင်ဆင်မှမနိုင်ကဘာမှန်းညာမှန်းမသိရင်ဘာမှန်းညာမှန်းမသိတဲ့သရုပ်ထာမနိုင်လို့ခေါ်တဲ့မီဒီယာတွေပဲပုံပြောမှာသိအရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ကအများစုဒါကြောင့်ကျမကနိုင်ငံသူနိုင်ငံသားဆိုရင်ယာတုကကျမအတွက်မက်ဆရာကြီးအကြီးဆုံးပဲဒီယာတုမစွန့်နိုင်လို့ကျမကဘယ်ရုပ်ောက်ပွဲမှာဝင်မပြိုင်တော့ပါအမှန်တမ်းပြောရင်တော်လေတကယ်ပြောတာကဒါကြီးစရာမဟုတ်ဘူးပေါ့နော်ဘာလို့လဲလို့မေးရင်အခုနေကျမတို့ကသမရာကြီးဥဝင်းမြင့်မကြိုက်ဘူးလို့ကျမတို့ကဆန္ဒပြလို့ရတယ်ပြောလို့ရတယ်သမရာကြီးဥဝင်းမြင့်ကငါတို့နိုင်ငံသူနိုင်ငံသားတွေမကြိုက်ဘူးဆန္ဒပြတယ်ကွာအားလုံးဒီနိုင်ငံမှာမနေနဲ့တော့လို့မောင်းထုတ်လို့မရရိုးရိုးလေးပဲရိုးရိုးလေးတွေးလေးရိုးရိုးလေးပဲနော်အရေးကြီးဆုံးကကျမတို့ပဲကျမတို့ကဘာမှညာမှန်းမသိဘူးဆိုလို့ရှိရင်ဘယ်နဲ့လို့ဘာမှညာမှန်းသိတဲ့အစိုးရကိုညှို့လင့်လို့ရမလဲကျမတို့တကယ်ကိုထဲထဲဝင်ဝင်သိမှကျမတို့ရဲ့အစင်တိုင်းကိုကျမတို့ကလိုက်ပြီးတော့နော်သွားလို့ရတနည်းအားဖြင့်လူတို့အတွက် for the people လူတို့အားဖြင့် by the people of the people လူတို့တဲကအစိုးရဆိုတာဒါပဲဒီမိုကရေစီကိုအင်္ဂလိပ်လိုအဲ့လိုပြောကြတာပေါ့နော် for the people by the people of the people လို့ပြောတယ်လူတို့တဲကနေလူတို့အတွက်လုပ်ပေးမယ်လူတို့အားဖြင့်လုပ်ပေးမယ်အရာဟာဒီမိုကရေစီအဲ့တော့အဓိကအရေးကြီးတာဒီမိုကရေစီခင်မှာအစိုးရတို့လွှတ်တော်တို့เนาะစသဖြင့်ကြံတဲ့ public institution တွေထက်နိုင်ငံသူနိုင်ငံသားဆိုရယ်မန်နိုင်ပြင်ဆင်မှမန်နိုင်ဟာအရေးအကြီးဆုံးပဲအဲ့ဒီပြင်ဆင်မှမန်နိုင်ကိုတိဆောက်ဖို့ဟာအခုချိန်မှာလုပ်စရာအဲ့ဒီတလန့်ပဲရှိတယ်ပညာရေးပြုပြင်ပြောင်းလဲမှုကျွန်မလည်းမသိဘူးဘာလို့ဆွံ့နှွေးလဲတော့မပြောတတ်ဘူးပေါ့เนาะလုပ်နေတာပဲရှိတယ်အင်မတန်အချိန်ယူရမှာဟုတ်ဟုတ်လား budget တိုးပေးရုံနဲ့ဖြည့်ရှင်းလို့ရတာမဟုတ်ဘူးမျိုးဆက်တစ်ဆက်စာစောက်တင်ဆိုရင်25နှစ်ကြာတယ်ကျမတို့ပြောလို့ရှိတယ်မျိုးဆက်တစ်ဆက်စာတော့စောင့်ရလိမ့်မယ်နော်ကျမတို့မျိုးဆက်ကသုံးစားမရတဲ့မျိုးဆက်နောက်မျိုးဆက်ကတော်တယ်ဆိုရင်အဲ့ဒီမျိုးဆက်ဆက်ခံနိုင်ဖို့အတွက်အချိန်ပေးရတာ25နှစ်ကြာအခုချိန်နှံပြင်တာက10နှစ်မပြည့်သေးဘူးနောက်25နှစ်အနည်းဆုံးကျမတို့စောင့်ရအောင်ဒါတောင်မှဟာလာအခုလိုဟာလာကကြိုးကြောင်ဖြစ်နေတဲ့2008ပွဲစည်းပုံအခြေခံဥပဒေမျိုးမရှိမှရှိနေသေးရင်နောက်25နှစ်ဘာမှမသိပြန်အောင်အဲ့ဒီလိုအနေအထားမျိုးမှာချက်လန်းနီးလို့ပြောရင်စာဖတ်ခြင်းပဲရှိကျမအတွက်တော့ဟုတ်လားပညာရေးစနစ်ကပေးတဲ့သင်ခန်းစာတွေအလွတ်ကျက်လို့ရယုံနေကျမတို့နိုင်ငံမတိုးတက်ဘူးဆိုတာတသက်တည်တယ်ကျမတို့ပိုတွေးတသက်တည်ဒီထက်လည်းမတသက်တည်တော့အဲ့တော့ရိုးရိုးလေးပဲကျမတို့အလုံးကတယောက်ချင်းစီရဲ့တိမှုတွေကသာလေဟောဒီနိုင်ငံကိုပြောင်းလဲသွားမှာကျမတို့တင်တဲ့တချလိုက်မှာမျောလင့်စရာတွေအများကြီးရှိတယ်ပုံသွဲမှုတွေဝန်ဆောင်မှုတွေနဲ့ပေါ်လာတဲ့နောက်ကိုလိုက်တဲ့အတွက်ကျမအနှမျောဆုံးကလူငယ်တို့ရဲ့နှုတ်ပြိုပြုံမြင့်တဲ့နှစ်ကာလတွေပဲအချိန်ကြီးပဲ maskins မမရနော်ဘီယာကွက်ငှက်တက်တယ်ဖဲဝေတက်တယ်တချင်းဆိုတက်တယ်အလှပြင်တက်တယ်ဆိုတာက maskins မမရှိကျမတို့လူသားအရင်းမြစ်တိဆောက်ဖို့အတွက်အဲ့ဒီကြွန့်ကျင်မှုဟာလုံအပ်ချင်မဟုတ်တနည်းအားဖြင့်ပြောရင်အဲ့ဒီအချိန်အဲ့ဒီငယ်တုံးအဲ့ဒီရွယ်တုံးမှာသူရနိုင်တဲ့တခြား skills တွေကိုပြစ်ချလိုက်ပြီးတော့ဒါကိုပဲငွေရလိုမှုတစ်ခုတည်းနဲ့အားဆိုင်ကြမယ်ဆိုရင်ကျမတို့လည်းကြာချိလိုက်ဟာပြစ်ဆုံးပံမဲရှိမယ်အနာဂတ်မရှိဘူး။တိကျစရာကောင်းတယ်။သူများကနှောင်နှစ်တရာမှာကဘာကျိုးမှာခြေချဖို့စိတ်ကူးနေတဲ့ချိန်မှာကျမတို့ကပြစ်ဆုံးပံကိုကဘာကြီးကောင်းလှပြီးထင်းပြီးကျင့်တတ်နိုင်နေဆိုရင်ဒါကြောင့်ပြောတာပေါ့နော်။ဗမိုင်းပညာရှင်တွေကမနုဿဗေဒပညာရှင်တို့ကမြန်မာနိုင်ငံဟာပျောက်သွားနိုင်တယ်။လူမျိုးမဟုတ်ဘူးနော်။နိုင်ငံပျောက်သွားနိုင်တယ်။တဘာဝကိုမတားနိုင်ဘူး။နိုင်ငံသူနိုင်ငံသားများကမြန်မာနိုင်ငံသူနိုင်ငံသားအဖြစ်ဂုံယူချစ်ခင်တဲ့စိတ်မထိန်ထားနိုင်ဟောဒီနိုင်ငံကိုချစ်ခင်မြတ်နိုးစွာနဲ့ဘလို့ထိမ့်သိမ်းဆောင်ရှောက်ရမယ်ဆိုတဲ့ဘင်ဟာကအဲ့ဒီကိစ္စတွေကိုတားမြစ်နေတယ်ဆိုတဲ့ပြဿနာကိုကျမတို့မရှာနိုင်ကျွန်တော်တို့ဒီနေရာဒီမှာတူးရင်ထွက်လာနိုင်တဲ့ရှေးဟောင်းအရာတွေပေါ့နော်သိစိတ်ဝင်စားဖို့ကောင်းတဲ့ identity နဲ့ပတ်သက်တဲ့လက်ရာတွေဟုတ်လားနော်ဒါတွေတကယ်လုပ်မယ်ဆိုရင်ဒီနေရာဒီမှာရှိနိုင်တယ်တကယ်တမ်းပြောရသေးဆိုရင်တချီလိုက်ဟာမြို့တိတ်ကလေးမဟုတ်ဘူးသမိုင်းရှိတဲ့နေရာဒါပေမဲ့အဲ့ဒါကြီးမရှိတော့ဘဲနဲ့အခုနော်နောက်နှစ်ပေါင်း1000လောက်ကြာရင်ဒါတွေကဒီနေရာလေးညကြီးအောင်ရောက်သွားမှာပေါ့ကျွန်မအငြေတန်းကြီးစရာဖြစ်ပြောလို့ရှိတယ်နောက်နှစ်1000ကလူတွေကရှင်းဟောင်းသူတွေတနာဆိုတူးကြစွာကြနဲ့ထွက်လာမယ့်အရာကတရုတ်ကပစ္စည်းတွေယူရီးယားကပစ္စည်းတွေအဲ့လိုတွေ့ရင်ဟောဒီနေရာမှာတရုတ်တွေယူရီးယားတွေနေခဲ့တာပါလားလို့ထင်နိုင်တယ်နော်မမာရီနေခဲ့တာပဲရှမ်းနေနေခဲ့တာပဲလို့ရောင်ရောင်လေးတောင်တွေးမယ်မထင်ဒါချီလိုက်လို့တွေးစရာတင်းလွန်စကျမတို့မှမချန်ခဲနိုင်ဒါချီလိုက်ရ
ကမ္ဘာပေါ်မှာပြတ်သွားမှာလေအဲ့ဒီလိုပဲမြန်မာနိုင်ငံလို့တွေးစရာတိတ်လောင်စရာမချန်ခဲ့နိုင်မြန်မာနိုင်ငံကပြတ်သွားမှာပဲအဲ့တော့ကျွန်တော်တို့တွေအချင်းချင်းညင်ညာခုံညရံဖြစ်ကြသူ့ပြဿနာပို့ကြည့်တယ်ငါပြဿနာပို့ကြည့်တယ်မင်းတို့မျိုးဆက်ကမရှင်းနိုင်တဲ့ပြဿနာတွေကိုငါတို့မျိုးဆက်ကရှင်းနေရတယ်မင်းတို့မျိုးဆက်သစ်တွေကငါတို့မျိုးဆက်လောက်မှအမျှော်အမြင်မရှိဘူးဘူးတူတာမရှိဘူးစသဖြင့်ပြဿနာပေါင်း 36,000 နဲ့နပန်းလုံးလုံးမဝပြဿနာဝန်ကြီးပပတ်ဒူဝေဝေဖြစ်နေကြသေးရင်တကယ်ပြဿနာအစစ်ဟာပါလဲလို့မရှာနိုင်ကြသေးဘူးဆိုရင်တော့ကျမတို့ဒီပြဿနာတွေကိုဘယ်တော့မှဖြေရှင်းနိုင်မှာမဟုတ်ပါဘူးကျမတနည်းအားမှာဘာကောင်းစင်နဲ့ဟောမလဲလို့ပြီးတော့ကျမပြဿနာရှာကြစို့လို့ပြောတဲ့အခါမှာကျမကအဲ့ကောင်းစင်ဟုတ်ကောဟုတ်ရဲ့လားပေါ့နော်ဘာကြောင့်ဒီကောင်းစင်ကိုပြောတယ်လဲဆိုတဲ့ဟာမျိုးပေါ့ဟုတ်ကောဟုတ်ရဲ့လားမှန်ရဲ့လားသူတို့များနားကြလွဲလေသလားဆိုပြီးတော့လာပြီးတော့မေးဘူးပါတယ်အဲ့တော့အမှန်တိုင်းပြောရင်ကျမရဲ့ပင်ကိုသဘောအရစာပေဟောပြောပွဲတွေနဲ့ပတ်သက်ရင်အနှစ်သာရအဖြစ်ကျမသဘောတူပါတယ်ဒါပေမဲ့လုံထုံးလုံနီးအရကျမအဆင်မပြေဘူးလို့ပြောလို့ရှိပါတယ်ဒါကြောင့်လဲကျမတို့ပြည်မြန်မာအနေနဲ့ရတအစုံစမ်းဆိုပြီးလုပ်ပါတယ်ကျမတို့ရဲ့ကိုပိုင်လက်ရာတွေကိုစာရေးဆရာကပြဆရာများเนาะယတစာရန်ရှင် SCST ကိုရိုင်းကဖတ်ပြပြီးတော့မှအဲ့ဒီပုံအခြေခံပြီးတော့တယောက်နားထောင်နေသူတွေနဲ့စာရေးဆရာတွေကြားထဲမှာဆွေးနွေးကြဒီလိုပုံစံမျိုးကိုကျွန်မပို့ပြီးတော့အရသာတွေ့တယ်သူပါတနည်းအားဖြင့်ပြောရရင်စာဖတ်သူများရဲ့အခန်းကဏ္ဍကိုအခုထက်ပို့ပြီးတော့မျှော်လင့်ပါတယ်နောက်တစ်ခုကကျွန်တော်နိုင်ငံမှာနှစ်ပေါင်းများစွာတိတ်မြုပ်နေတဲ့အပြန်အလှန်နားထောင်နေရင်ကျေးမှုပြန်ပြီးထွန်းအားစီခြင်းလေအဲ့ဒီအတွက်ကြောင့်မဟုတ်လို့ကျွန်မဒါမျိုးလုပ်ပါတယ်သို့တော့အများစုကကျွန်မကိုပြောပါတယ်စပီဟောပြောပွဲရင်ကျေးမှုကိုတောင်မနေလုပ်နေရသေးတာပေါ့နော်အဲ့ဒီအတွက်ကြောင့်လည်းကျွန်မသဘောတူပါတယ်ဒါကြောင့်လည်းဟိုဟောပြောပွဲတွေကိုတကယ်တမ်းကျွန်မတက်နိုင်တဲ့လောက်လိုက်ပါတယ်ကျွန်မမှာတခြားcommitment ပေါ့နော်ဟိုလှုပ်ဆရာကင်ဆရာတွေရှိတယ်ဆိုတဲ့ဂျားထဲမှာကျွန်မဟောပြောပွဲတချို့ကိုအထူးသဖြင့်တော့ပုံဝင်လင်းလင်းဝန်ခံရရင်ခုလိုတစ်ခေါက်မှမရောက်သေးတဲ့နေရာတွေဒေသတွေကြောင်းလို့ဟလာတက္ကသိုလ်တို့စသဖြင့်အဲ့လိုနေရာတွေဆိုရင်ကျွန်မစူးစမ်းပြီးလိုက်ပါတယ်ကျွန်မတို့ဇာတိဆရာတွေအတွက်ကိုမတွေ့မမြင်ဘူးသေးတဲ့မထိတွေ့ရသေးတဲ့နေရာဒေသလူအစုအဝေးဟာတမိုးမဖြစ်နိုင်တဲ့အရင်းအမြစ်တွေပါကျွန်တော်တို့တင်ယူစရာတွေဒီမှာရှိနေတယ်လို့ကျွန်တော်တို့ကယုံတယ်။ဒါကြောင့်လဲဒီလိုဆုံးဖြတ်တာပေါ့နော်။အဲ့တော့ပြဿနာရှာကြစို့ဆိုတဲ့ဟာလေးမတိုင်ခင်ပြဿနာလေးတစ်ခုအရင်ပြောပြရစီ။ဆရာမကြီးကပြောထားတယ်ကျွန်မ Harvard ကဘွဲ့ရတယ်ဆိုတာမဟုတ်ပါဘူးနော်။ခုနကကျွန်မရဲ့ကိုရေးချင်းထဲမှာလည်းကြားလိုက်ပါမယ်။ကျွန်မကအမှန်တိုင်းပြောရင်ထောင်ကလွတ်ပြီးတော့ကျွန်မထောင်ထဲမှာ9နှစ်ခွဲနေရတယ်။ထောင်ကလွတ်ပြီးတော့နိုင်ငံကူးလက်မှတ်ရဖို့လို့အတွက်နောက်ထပ်9နှစ်ခွဲဆောင်ရတယ်တကယ်တမ်းကျွန်မထောင်မကြခင်လေးမှာအင်္ဂလန်နိုင်ငံက Blip ဆိုတဲ့စံပွဲပေါ့နော်အင်္ဂလန်နိုင်ငံမှာဆရာဝန်နဲ့ပတ်သက်တဲ့ဈေးပညာကိုဆက်ပြီးတော့စီးပူးခြင်းနဲ့အခြေခံ Blip စံပွဲဖြစ်ရတယ်အဲ့စံပွဲအတွက်ကျွန်မဟိုသူစစ်တဲ့အချိန်လေးမှာတတုတ်တတုတ်မှာပိုပါသွားအောင်ပေါ့ရှောက်လွှာတင်ရတာအဲ့တော့အဲ့ဒီဘဲတော့မှာပါပြီဆိုတဲ့စာကျွန်မစီမရောက်ခင်ကျွန်မထောင်ကြသွားတယ်ပေါ့အဲထောင်ထဲရောက်ပြီးတဲ့အချိန်ကြတော့မှာပဲဘဲတော့မှာဖြစ်ရမယ်ဆိုတဲ့စာရောက်လာတယ်ဆိုတဲ့ဟာမျိုးအဲ့တော့တနည်းအားဖြင့်ကျွန်မပြပမှာပညာသင်ဖို့အခွင့်အလမ်းအင်မတန်နည်းတယ်ဆိုတာတိတိကြီးနဲ့ပေါ့နော်ကျွန်မရဲ့အိမ်မက်ကကျွန်မဘာတက်လို့ရအောင်မလဲပေါ့နော်ကျွန်မအဖေငငယ်ရပြောသလိုသမီးရဲ့ဒီထက်ထပ်ပြီးတော့ဝါသနာမပါပါနဲ့တော့လို့ကျမကိုပြောဘူးတယ်ကျမဝါသနာပါတာတွေတိတ်များနေတယ်ဆိုတာမျိုးပေါ့နော်ကျမကတော့ဘာများတက်လို့ရအောင်မလဲဆိုတာနဲ့သွားချင်တာဒီအတွက်ဖြစ်ခဲ့တယ်ပေါ့နော်အဲ့တော့ထားပါတော့အဲ့လိုသွားပြီးတော့သွားလို့မရလိုက်ဖက်နဲ့ထောင်ကျသွားပြီးတဲ့နောက်9နှစ်ခွဲစောင့်ပြီးတော့မှ passport ရလာတယ်ပေါ့နော်အဲ့ဒီထဲမှာ9နှစ်ခွဲမရောက်ခင်ပထမတစ်နှစ်လောက်မာတယ်ကျမအဆင်မပြေဘူးပေါ့passport မရယုံနဲ့ကျမရဲ့ပညာသင်နိုင်တဲ့အခွင့်အလမ်းဟာကုန်သွားပြီလားဆိုရင်မေကွန်းကျမဘာသာလဲမေးတယ်ကျမဘာလုပ်လို့ရသေးလဲပေါ့နော်အဲ့ဒီလိုနီးနေကျမဒီလန်ဒန်တက်ကသူကနေစာပေစာယူနဲ့ကျမအိုက်ပွဲရတာပါလေကျမရဲ့စနေများစီမံခန့်ခွဲမှုနဲ့ပတ်သက်တဲ့ပေါ့နော်ဒီ diploma post grad diploma ကျမယူပါတယ်ဟဲ့လားအလုပ်သုံးလုပ်လုပ်ရင်းနဲ့ပေါ့နော်မနေ့စေယုံနေခင်းမဂ္ဂဇင်းတိုင်းညနေစေကံပြေးရင်းနဲ့သုံးနှစ်အကြာမှာအဲ့ဒီဘွဲကိုကျမရန်ကုန်မှာပဲဖြည့်ပြီးရတယ်ပေါ့နော်အဲ့ဒီဘွဲအခမ်းအနားတက်ဖို့လို့ဆိုရဲဖိတ်စာနဲ့အတူကျမ passport ရသွားတာပါအဲ့တော့
တနည်းအားဖြင့်ပြောလို့ရှိရင်တော့အဲ့ဒီနောက်ပိုင်းမှာကျမကနည်းနည်းတော့ဘာခုံမလဲခေါင်းမာသွားတာလားမာနကြီးသွားတာလားလို့မပြောတတ်ဘူးပေါ့နော်ကျမဘာဖြစ်ချင်တာလဲလို့မေးရင်ကျမက home grown လို့ပြောတဲ့ဟောဒီနိုင်ငံတည်းကနေပဲ train လောက်လိုက်တဲ့နော်ကျမကိုပြုစုပြိုးထောင်လိုက်တဲ့သူမျိုးဖြစ်ချင်တယ်တခြားနိုင်ငံကနေပြီးတော့မှဘွဲရလိုက်လို့ကျမကပြောင်းလဲတိုးတက်သွားတယ်ဆိုတာမျိုးဖြစ်ဖို့နည်းနည်းတွန့်ဆုတ်တယ်အမှန်တိုင်းဝန်ခံတာပါဟာဗတ်ကမေဆွန်ဖဲလိုနဲ့ကျမ public policy ပေါ့ public administration နဲ့ပတ်သက်တဲ့ master တက်ဖို့လို့အခွင့်အရေးကြုံပါတယ်ကျမ passport မရတဲ့အတွက်ကြောင့်အဲ့ဒါလဲရှင်းရှင်းပြောရရင်ကျမတက်ချင်လို့မဟုတ်ဘူးကျမမတက်ဘူးလို့အချိန်ချင်းညင်းနေကြတဲ့ရနေဟလာအဲ့ဒီအမျိုးသမီးကရန်ကုန်တိလာလာပြီးကျမကိုဇွတ်လျှောက်လာတင်ပါဆိုလို့ကျမမှာသူ့စိတ်ချမ်းသာအောင်ဖြည့်တယ်လို့ဖြည့်ပေးရတာမျိုးပေါ့နော်အဲ့ဒီကလေးကကျမစိတ်ထဲမှာကျမတိုင်းပြောရင်တော့ဟာဗတ်လူတက္ကသိုလ်မျိုးမှာဟာလာဘွဲရမယ်ကိစ္စညင်းလောက်စရာမရှိဘူးဆိုပေမဲ့ကျမစိတ်ထဲမှာတင်းခံနေတာတခုကအဲ့ဒါပါပဲဘာလဲလို့မင်းကျမကသူတို့ train လုပ်တဲ့သူမျိုးမဟုတ်ဖဲနဲ့သူတို့ ਨੇ ဒန်းတူပေါ့နော်တခုခုမှာအဆင်ပြေမယ်အဲ့ဒီအတွက်လဲကျမနိုင်ငံတည်းကနေပဲကျမစ조사ခဲ့တယ်ဆိုတာမျိုးသက်သေပြချင်တယ်အခုအမှန်တိုင်းပြောရရင် Pan International လို့နိုင်ငံပေါင်း150ကျော်ဟလာနော်စင်တာပေါင်း150ကျော်ရှိတဲ့တစ်ကမ္ဘာလုံးအနှံ့ရှိနေတဲ့အဖွဲ့ကြီးရဲ့ decision making လို့ပြောရတဲ့အဆုံးဖြတ်ပေးနိုင်တဲ့ trader book နေရာကိုရွေးကောက်ခံရတယ်ဆိုတာဟာကျမတို့အမှန်တော့ဝန်ခံရင်ကျေနပ်တယ်မြန်မာနိုင်ငံရဲ့သမိုင်းမှာပေါ့နော်ဒါဟာအဲတုန်းကမှမရခဲ့တဲ့ရပိုင်ခွင့်တစ်ခုကိုဟာဗတ်ကဘွဲရထားတဲ့သူမဟုတ်တဲ့မြန်မာနိုင်ငံကပဲဘွဲရတဲ့ပေါ့နော်သူတယောက်ကရတယ်ဆိုတာမျိုးဖြစ်ချင်တာပါတကယ်တမ်းပြောရကြည့်ဆိုရင်ပေါ့နော်အဲ့တော့ထားပါတော့အဲ့ဒီလိုအခြေအနေမျိုးနဲ့ဒီဟာကိုစူးစမ်းခဲ့တဲ့အတွက်ကြောင့်မလို့ကျမကတနည်းအားဖြင့်တော့လူငယ်တွေကိုပြောစရာတွေအများကြီးရှိပါတယ်ဆရာမကြီးပြောသလိုပဲပညာရေးနဲ့ပတ်သက်ပြီးပြောဆိုတတ်တော့ပြောစရာတွေတော့ရှိတာပေါ့နော်ဒါပေမဲ့ဒီကနေ့ခေါင်းစဉ်လေးကိုပဲကျမပြောပြရစီပြဿနာရှာကြစို့ဆိုတဲ့ကောင်းစဉ်လေးကျွန်မပေးပါတယ်အဲ့တော့အရင်ဆုံးတော့နိုင်ငံတကာစာပေပွဲတွေမှာစာရေးသူတွေကသူတို့ရဲ့လက်ရာတွေကိုနှုတ်ကနေပြီးတော့မှရွတ်တာမျိုးဖတ်တာမျိုးတွေလုပ်လို့ရှိတဲ့အခါကျတော့အဲ့ဒီအရာတာမျိုးပေါ့နော်ဒီမှာမြည်းဆန်းလို့ရအောင်ကျွန်မရဲ့ပြဿနာဆိုတဲ့စာမှုလေးအဲ့စာမှုလေးကပန်မြန်မာထုတ်တဲ့မဂ္ဂဇင်းမှာပါတဲ့အတွက်ကြောင့်ပန်မြန်မာမဂ္ဂဇင်းကလည်းဘယ်ဟိုမှမဖြစ်ဘူးပေါ့နော် limited edition ဖြစ်နေတဲ့အတွက်ကြောင့်ကျွန်မအဲ့ဒီစာမှုလေးရဲ့အစိပ်ပိုင်းလေးကိုပဲဖတ်ပါမယ်နော်အစာဆုံးဖတ်ရင်အချိန်လေးတိတ်ကြသွားမှာဆိုလို့နားနဲ့စာလိုက်ဖတ်ရတာဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးတော့ပို့ပြီးတော့အားဆိုင်ရမယ်လို့ယူဆတယ်တို့တော့အမီးပေါ့နော်စာမီးလေးဖြစ်ရအောင်လို့ကျွန်မစူးစမ်းပြီးနားဝင်အောင်ဖတ်ပါမယ်နည်းနည်းလေးညီးရအောင်ပါနော်ဒါဖြစ်လို့လဲဆိုတော့ကျွန်မရဲ့ခေါင်းစဉ်ကိုဆက်သွားဖို့လို့အတွက်ဒါလေးဖတ်ပြရင်ပို့အဆင်ပြေလေလို့ကျွန်မယူဆလို့ပါပြဿနာပြဿနာအစစ်ကတော့ဘယ်ဟာကအဓိကပြဿနာလဲဆိုတော့ကိုပြဿနာရှိတယ်လို့ပြောနေကြသူတွေကြားမှာဘုံသဘောတူညီမှုရှာမရတာပါပဲဒီလိုနဲ့ဘယ်ဟာကပြဿနာအစစ်ဖြစ်တယ်လဲဆိုတာရှာကြမယ်ဆိုတာဟာအလုံးရဲ့အဓိကပန်းတိုင်ဖြစ်မလာပဲဘုံသဘောတူညီမှုမရသူတွေကြားထဲမှာကိုထင်မြင်ယူဆထားတဲ့ပြဿနာရဲ့နောက်တစ်စုကထောက်ပြတဲ့ပြဿနာရဲ့အခြားလူမျိုးစုပါတီအသက်မွေးအုပ်စုတွေကနားလေလက်ခံထားတဲ့ပြဿနာရဲ့ဘယ်ဘက်ကမှမပါရပဲကြားကခါနာကြရတဲ့တရားခံများခံစားနေရတဲ့ပြဿနာရဲ့အဲ့ဒီလိုပြဿနာများများထပ်မံတိုးပွားလာပါတယ်ဒါနဲ့ပဲပြဿနာကဘယ်ဟာပါလို့ဘသူကမှအတိအကျမသိကြမပြောနိုင်ကြပေမဲ့ပြဿနာတွေကအများကြီးပဲလို့တော့အလုံးကလက်ခံထားလိုက်ကြရပါတယ်ပြဿနာလို့ကိုထင်နေတဲ့ပြဿနာတွေကိုအတီးအီးထောက်ပြပြောဆိုတဲ့အခါမှာလဲပြဿနာတွေကများလွန်းတော့တယောက်ကထောက်ပြတဲ့ပြဿနာနဲ့နောက်တစ်ယောက်ကထောက်ပြတဲ့ပြဿနာကတထက်တည်းမတူတဲ့အခါဘယ်ပြဿနာကဘာကြောင့်ပိုကြီးတယ်ပြဿနာပိုဖြစ်တယ်ဆိုတာကိုငင်းခုန်ဖြေရှင်းကြရတဲ့ပြဿနာတစ်ခုပိုလာပြန်တယ်အဲ့ဒီပိုးလာတဲ့ပြဿနာကိုအရင်ရှင်းကြရင်ကမူလထောက်ပြခဲ့ကြတဲ့ပြဿနာအကြောင်းဟာမိမ့်မိန်တဲ့မိမ့်မိန်လာတော့တယ်
ပြဿနာဖြစ်တဲ့အချိန်ကလည်းမျိုးဆက်တစ်ခုကနေတစ်ခုပြောင်းသွားတဲ့အထိတစ်ဆက်တစ်ဆက်ထဲမယမနာဖြစ်နေလေတော့မူလပြဿနာအစစ်ကိုသိရှိနားလည်သဘောပေါက်သူတွေဟာအဲ့ဒီပြဿနာလို့တဆူမရှိနိုင်ကြပဲတန်တရာခီးလန့်ကဘုရားရီမှာခုံချလိမ့်ကြကုန်ကြရောဒီလိုနဲ့မူလပြဿနာအစစ်ကိုမှီခဲ့သူတွေရဲ့အနောက်ကမျိုးဆက်တွေကြတော့ပြဿနာရဲ့ဇစ်မြစ်ကိုမတိမမှီပေမဲ့ပြဿနာရဲ့နောက်ဆက်တွဲပြဿနာတွေကိုမျက်မြင်ကိုတွေ့ကြုံရလေတော့သူတို့အဖို့မှီယာနေယာမှီယာအချိန်တွေမှာကြုံရသမျှကိုပဲပြဿနာအစစ်လို့ထင်ရောက်ထင်မှားနဲ့လက်သင့်ခံလိုက်ကြပြန်တယ်ဒီလိုနဲ့ရှေ့မျိုးဆက်အတွက်ပြဿနာအစ်စ်လို့ပြောနိုင်တဲ့ဘယ်ဟာကပြဿနာပိုဖြစ်တယ်ဆိုတဲ့နောက်ဆက်တွဲပြဿနာကိုပဲပြဿနာအစ်စ်ရဲ့လို့နောက်မျိုးဆက်ကခံယူလိုက်ကြတယ်။အဲ့ဒီထဲမှာအဲ့ဒီနောက်ဆက်တွဲပြဿနာဆိုတာကိုအပြီးတိုင်ချိန်မှုန်းလိုက်ရင်ညှင်းခုန်စရာပြဿနာဟာအဆုံးသတ်သွားလိမ့်မယ်လို့တွေးကြတာရှိလာတယ်အဲ့ဒီအတွက်ပြဿနာချိန်မှုန်းရေးကိုအချိန်အကြာကြီးအာတုံခွန်ဆိုင်လှုပ်လာရကအာလွန်သွားချိန်မှုန်းအားတောင့်တင်းသွားတာမို့အဲ့ဒီပြဿနာချိန်မှုန်းရေးကိုယ်တိုင်ကပြဿနာအသစ်ဖြစ်လာတယ်။ဒါအပြင်ရှင်မျိုးဆက်ကပြဿနာအဟောင်းတွေကိုပြည်လဲအောင်မဖြေရှင်းနိုင်ခဲ့ကြတာဟာပြဿနာကိုတိုင်းတာတဲ့ပေရန်နဲ့ချင်းကတဲ့ရှုထောင့်တွေအားနည်းနေတာကြောင့်လို့နောက်မျိုးဆက်ပြီးပြီးစမ်းသစ်စွာတွေးတော်လိုက်ကြတယ်ကျမကြံခလေးရဟာကြီးကြိုလိုက်ပါမယ်နော်နောက်ဆုံးပိုက်လေးပဲဖတ်လိုက်တော့မယ်အဲ့ဒါကြောင့်နောက်ပိတ်ဆုံးပြဿနာကဘာပြဿနာလဲဆိုတာကိုမသိတဲ့ပြဿနာသာဖြစ်ကြောင်းဒါမှမဟုတ်ပြဿနာအစ်စ်ရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုပြဿနာလို့ထင်ရောင်ထင်မှားဖြစ်တဲ့ပြဿနာသာဖြစ်ကြောင်းသူဒီမဟုတ်ပြဿနာကိုဖြေရှင်းလို့သူများရဲ့ပြဿနာမျက်ချီပြတ်တဲ့ပြဿနာသာဖြစ်ကြောင်းပြဿနာတရင်မောင်းကျင်းနေခတ်လိုက်ရပါတယ်ပြဿနာတူဝေဝေဒါမနှစ်ကဩဂတ်2019ဩဂတ်29ကကျွန်မရေးပြခဲ့တဲ့စာမူလေးပါတနည်းအားဖြင့်အမဒွန်ဆန်းစုကြည်ကပြဿနာနဲ့ပတ်သက်တဲ့ပြောတဲ့စကားမတိုင်ခင်ကျွန်မတလားလောက်ခဲရကြူပြီးတော့ရေးပြတဲ့စာမူလေးပေါ့နော်အဲ့တော့ဒီကနေ့ခေါင်းစဉ်ဘာလို့တက်လဲလို့မေးရင်ကျွန်မတို့ကဘန်းစကားအရာပြဿနာရှာတယ်ဆိုတာကမကောင်းတဲ့ရှုတော့ကနေဟလာဘာမှပြဿနာမရှိတဲ့ဟာကိုပြဿနာလုပ်တာကိုကျမတို့ကရည်ရွယ်ပါတယ်ဒါပေမဲ့ကျမတို့မျက်ခြေပြတ်နေတာတခုရှိတယ်လို့ကျမတန်တရားရှိပါတယ်အဲ့ဒါကတော့ကျမတို့ရဲ့ကျမတို့လူအဖွဲ့အစည်းကျမတို့နိုင်ငံရဲ့ပြဿနာအစ်စ်ဘာလဲလို့ကျမတို့အားလုံးတကယ်ကိုသိသလားတကယ်တော့သဘောတူထားတဲ့ဒါကသာလျှင်ကျမတို့ရဲ့ပြဿနာလို့နားလည်ထားတဲ့အရာဟာဘယ်ဟာလဲဆိုတာရောကျမတို့ထဲမှာသဘောတူထားကြပြီလားရှိနေပြီလားဒီလိုဆိုရင်အဲ့ဒီကိစ္စဟာဇဝေဇဝါဖြစ်စရာကောင်းနေသေးတယ်ဟုတ်လားတကယ်ကိုကျမတို့လူအဖွဲ့စည်းရဲ့အစ်စ်အမှန်ပြဿနာဟာဘာလဲဆိုတာကိုဟုတ်အုပ်စုကိုမင်းရင်တမျိုးဒီလူမျိုးကိုမင်းရင်တမျိုးဟုတ်လားနော်ဒီဘာသာစကားပြောတဲ့သူကိုမင်းရင်တမျိုးဆိုတာမျိုးဒီအသက်အရွယ်ကိုမင်းရင်တမျိုးဟိုအသက်အရွယ်ကိုမင်းရင်တမျိုးဟုတ်လားဟိုဘက်ကတချင်းတန်နေထွက်နေတဲ့နေရာသူတွေကိုသွားမင်းရင်တမျိုးဟုတ်လားဒီမှာထိုင်နေတဲ့သူတွေကိုမင်းရင်တမျိုးဆိုတာမျိုးပေါ့နော်အဲ့ဒီလိုအမျိုးမျိုးများတကယ်ရှိနေခဲ့ရင်ကျမတို့ဘယ်လိုနီးနယ်များပြဿနာကိုရှင်းကြပါပါလိမ့်ဒါကြောင့်ကျွန်မပြဿနာရှာကြစို့လို့ကောင်းစင်တက်ပါတယ်ပြဿနာကိုမှမရှာနိုင်ဘဲနဲ့တော့ပြဿနာကိုမရှင်းနိုင်တာသိကြတယ်ဒါလေးကိုကျွန်တော်တို့အားထည့်စေချင်တာပါအမှန်တိုင်းပြောရရင်ဒီကနေ့ရှိနေတဲ့ငင်းငင်းရေးလုပ်ငန်းစဉ်ဟာအဲ့ဒီလိုဘယ်ဟာကပိုပြဿနာဖြစ်တယ်ဆိုတာကိုညင်းနေတဲ့အဆင့်မှာပဲရှိတယ်လို့ကျွန်မခံစားရတာကြားပါပြီဘေဟာပြဿနာအစ်စ်ပါလဲဆိုတဲ့ဟာထီကိုမသွားနိုင်သေးတဲ့အတွက်အခုချိန်ထိညဉ့်ညဉ့်လုပ်ငန်းစဉ်ကိုယ်တိုင်လည်းပြဿနာဖြစ်တယ်။အဲ့ဒီအတွက်ကျမတို့ဒီကနေ့လူတိုင်းလူတိုင်းရဲ့တာဝန်ပါကျမတို့လူအဖွဲ့စီကျမတို့နိုင်ငံအတွက်အစ်စ်အမှန်ပြဿနာဟာဘာလဲဆိုတာကိုရှာကြရမယ်အချိန်လို့ကျမခန့်စားရပါတယ်။ဒါဒီမှာဆိုရင်ပို့ပြီးတော့သိတာရဲပေါ့နော်။တနည်းအားဖြင့်တော့ကျွန်တော်နိုင်ငံဟာနှစ်ပေါင်းများစွာ
တဘာဝအရင်မြင့်တယံဇာတကိုအရင်အရင်အတိုင်းထုတ်ပြီးတော့ကိုယ့်ဘက်ကဘာအားမှမထည့်ပဲနဲ့ပေါ့နော်အရင်အရင်အတိုင်းရောင်းစားပြီးတော့ဘဝကြီးရဲ့အစဉ်ပြေးနေရတယ်လို့ယူဆတဲ့ပြဿနာလို့ပဲပြောရမှာပေါ့ဒီကနေ့ပေါ့နော်ကျမတို့ဒီလိုလာတဲ့အခါတွေ့ရတယ်မြင်ရတယ်ကြားရတဲ့အခါဒီမြို့လေးရဲ့ရေရှည်ကိစ္စပေါ့နော်အခုဆိုရင်ကျမတို့ဘယ်မှာတည်တာတလဲဒီကနေ့ကျမညက်ပေါ့နော်မိတ်ဆွေဟောင်းညီမလေးနဲ့အတူဒီတာလို့ဈေးရောက်တယ်မြင်ရတယ်ကြားရတယ်တစ်ချိန်ကကြိတ်ကြိတ်တိုးပေါ့နော်လူကိုလူချင်းထပ်ပြီးတော့တိုးနေတဲ့ဟောဒီဈေးကလေးကအခုဆိုရင်တယောက်နဲ့တယောက်ပေါ့နော်ဆိုင်ကန်းနေလဲအဆုံးမရှိတော့ဘူးတယောက်နဲ့တယောက်ဧည့်သည်မျောရတဲ့ဈေးဝယ်မျောရတဲ့အနေအထားတွေဖြစ်လာတယ်ဒါပါကြောင့်လဲဒါပါကြောင့်လဲလို့မေးလိုက်တဲ့အခါတနည်းအားဖြင့်ပြောရင်ရိုးရိုးလေးပဲကျမတို့နိုင်ငံမှာကိုယ်ပိုင်ထုတ်ကုန်မှမလုပ်နိုင်တာကိုဂျာကုံတွယ်တဲ့အဆင့်လောက်နဲ့နော်တရုတ်ကလာတဲ့ဈေးချိုတဲ့ကုံလေးတွေကိုယူရီးယားဝယ်လက်ကိုလွှဲဖို့လို့အတွက်ဟောဒီနေဆန်းမြို့ကလေးကအသက်ဝင်ရှင်သန်ခဲ့ရတာဒါဟိုပဲအလူအယက်နဲ့ကျမတို့ဟလာကိုယ့်ရဲ့စီးပွားရေးကဲ့သို့လို့နော်ရာသပန်တည်တတ်နေမဲ့စီးပွားရေးကဲ့သို့မျှော်လင့်ချက်တွေနဲ့လုပ်ရတာအော်ဒီနေဆက်မျိုးလေးမှာလောင်းကစားအခြေခံတဲ့ဟလာပြောင်ပြေးရေးကိုအခြေခံတဲ့ industry လုပ်ငန်းတွေအင်မတန်တိုးပွားတယ်ချက်ချင်းငွေရတယ်ကြကြော်မမော့ဝတ်စားဆင်ရင်ပြီးသွားနိုင်တယ်မြို့ရဲ့အသက်ပဲလို့ယူဆတယ်များသောအားဖြင့်နေဆက်မျိုးအများစုဟာဒီမူနဲ့သွားကြတယ်ဘယ်နိုင်ငံမှာမှပေါ့နော်ကိုယ်နိုင်ငံသူနိုင်ငံသားတွေကိုလောင်းကစားနဲ့နှင်မွန်းသွားအောင်မလုပ်ချင်တဲ့အတွက်ကြောင့်မလို့နိုင်ငံတွင်းကနိုင်ငံသူနိုင်ငံသားတွေကိုဝင်ပြီးတော့တရားဝင်လောင်းကစားခွင့်မပေးပေမဲ့နိုင်ငံသားငွေယူရချင်တယ်စီးပွားရေးအဆင်ပြေချင်တဲ့အခါကျတော့တခြားနိုင်ငံကသူတွေအတွက်ဒီလုပ်ငန်းတွေကိုထောက်ပံ့ပေးတယ်စင်ကူမှာဒီတိုင်းပဲစင်ကူကလောင်းကစားယူနေကိုသူကစင်ကူနိုင်ငံသားဆိုရင်ကစားခွင့်မရဘူးဆိုတာမျိုးနဲ့လှုပ်ထားတယ်အဲ့ဒီတော့ကြောင့်နေဆက်မြို့တွေအကုန်လုံးပေါ့နော်မကာအိုဆိုတဲ့နေဆက်မြို့ဟုတ်လားတရုတ်ရဲ့နေဆက်မြို့ဒီလိုပဲလောင်းကစားနဲ့ရက်တည်ရတယ်ဆိုတာမျိုးမလို့လဲလို့မင်းခုနလို့ပေါ့တခြားလူတွေလာတယ်အဲ့ဒီအတွက်ဟာလာဒီဝန်ဆောင်မှုနဲ့ဝင်ငွေကိုယူတယ်ဆိုတဲ့ပုံစံမျိုးနဲ့ကျမတို့လက်ပတ်ကြတယ်ဒါပေမဲ့ဒါဟာမကာအိုလိုစင်ကာပူလိုနိုင်ငံမျိုးအတွက်တနည်းအားဖြင့်ပြောရင်ယုတ်တီတန်တယ်လို့ကျမတို့ယူဆလို့ရတယ်တောင်ချီလိတ်အတွက်ယုတ်တီတန်ရလားလို့ကျွန်မဒီနေ့တနေ့လုံးသွားရင်းလာရင်စဉ်းစားပါတယ်ကျွန်မကိုနေရာအနှံ့လိုက်ပို့သွားတဲ့အခါမြင်ရတဲ့အခါအင်မတန်လှတဲ့တောတောင်ရင်းမြေတဘာဝနဲ့အင်မတန်ကြွယ်ဝတဲ့ယဉ်ကျေးမှုပြည်သူကားတွေလူမျိုးစုအများကြီးနေတဲ့ဟောဒီမြေကလေးမှာအဲ့ဒါကပဲအဖြေလားကုံသွဲမှုနဲ့ဝန်ဆောင်မှုကသာလျှင်တောင်ချီလိတ်ရဲ့ပင်မအဖြေလားဆိုတော့အဲ့ဒီမေကွန်ဟာကျမကိုဒီနေ့တနေ့လုံးအုံနှောင်စားတဲ့ပြဿနာပါပဲတကယ်ကမ္ဘာနိုင်ငံကြီးတွေပေါ့နော်ခုနဆရာမကြီးဒေါ်စန်းတွေက UAE အရပ်စောဘွားများနိုင်ငံဆိုတဲ့အကြောင်းပြောသွားတယ်တဲကနာနိုင်ငံလေးတငါသေးရွာကလေးရာနေဖြစ်လာတဲ့နိုင်ငံလေးပေါ့နော်တငါသေးရွာလေးဘာမှမရှိတဲ့တဲပုတ်ကလေးတွေရာနေအခုတော့ကဘာမှာရှိတဲ့5 star တွေ7 star တွေဆိုတော့ဟိုတယ်ပေါင်းများစွာကိုထမ်းထားတဲ့နိုင်ငံနေရာပေးထားတဲ့နိုင်ငံလေးဖြစ်လာတယ်။ဘယ်ထိစိတ်ကူးရင်နေလဲဆိုတော့နော်ယူအီနိုင်ငံမှာရှိတဲ့ဝန်တန်းအများစုအဲ့ဒီမှာအလုံးလုံးနေတဲ့သူတွေအကုန်လုံးကသူ့နိုင်ငံသူနိုင်ငံသားမဟုတ်ဘူး။သူ့နိုင်ငံသူနိုင်ငံသားကအဲ့ဒီစော်ဘွားတွေကတင်ကြွေးထားတာ။အချိန်တန်ရင်လကရတယ်အိမ်အောင်တယ်မဟုတ်ရင်ဘလောက်အိမ်အောင်တယ်ဟုတ်ရင်ဘလောက်ဘယ်အလုံးမှမအလုံးလျှောက်ပြီးတော့ဝင်နေစရာအကြောင်းမရှိဘူးလာကပေးထားတယ်နိုင်ငံရဲ့ခေါင်းဆောင်ကနော်စော်ဘွားကပြန်ပေးထားတာနိုင်ငံသူနိုင်ငံသားဖြစ်ရုံနဲ့လာကရတယ်အဲ့ဒီလိုလုပ်ထားတဲ့နိုင်ငံရေးစနစ်တစ်ခုနဲ့သွားနေတဲ့နိုင်ငံဘယ်မှမမစဉ်းစားလို့မရတယ်ပေါ့နော်ကမ္ဘာခက်အမိဆုံးဆိုတဲ့အတိုးတက်ဆုံးဆိုတဲ့အရာတွေနဲ့အဲ့ဒီဝန်ဆောင်မှုပေးတဲ့နော် UAE သွားရင်လူတွေဘာလုပ်လဲလဲတယ်စားတယ်သုံးတယ်ဖြုံးတယ်ဈေးဝယ်တယ်ဆိုတဲ့အလုပ်ပဲလုပ်ရတယ်နော်ဝန်ဆောင်မှုကိုအပြည့်အဝပေးတဲ့နိုင်ငံမျိုးကအခုစဉ်းစားလာ
အရင်က RF တေးဆိုရင်အစစ်မြင့်အရာရှိနေရာမှာပဲသူတို့ထားပြီးတယ်ဟုတ်လားပြန်တဲ့တခြားနိုင်ငံလူတွေကအလောက်အောင်ငယ်သားလုပ်ဝန်ထမ်းလုပ်အလုပ်လုပ်တကမ္ဘာလုံးကလူတွေသွားလုပ်ကြတယ်ပေါ့နော်ကျွန်တော်တို့နိုင်ငံသူတွေလည်းအများကြီးပဲအခုသူတို့စဉ်းစားတယ်ဟုတ်လားအခုလိုပေါ့ဟာဒီမှာနေလို့မရရင်ဘယ်လိုလုပ်မလဲနော်သူတို့နိုင်ငံတွေအဲ့ဒီလိုစဉ်းစားပြီးတော့စဉ်းစားလာရတယ်ဝန်ဆောင်မှုပေးတဲ့နိုင်ငံတွေဟုတ်လားစင်ကာပူဆိုရင်တစ်နှစ်တစ်နှစ်ကိုဟုတ်လားပထမပိုင်းမှာအစပိုင်းမှာရှိခဲ့တဲ့အရာတွေကနေ၄-၅နှစ်လောက်ကြာရင်တခါဟာမရှိတဲ့ခုနလိုပေါ့တတော်အတူလောက်တာမျိုးတို့ဥယျင်အတူလောက်ရတယ်တို့ဟုတ်လားနော်ဘာပြလိုက်တယ်ညာပြလိုက်တယ်နဲ့ဝန်ဆောင်မှုအစ်စ်တွေကိုစဉ်းစားရတယ်ဘာလို့လဲကုန်မထုတ်နိုင်လို့ထုတ်ကုန်မရှိထုတ်ကုန်ထုတ်လောက်တဲ့အခြေအနေမရှိဘူးကျမကဒါကြောင့်တခါတလေပြောတယ်ကျမတို့ရဲ့အိမ်မက်ပန်းနိုင်ဟာစင်ကာပူကိုကျော်ဖြတ်ဖို့လို့ပြောရင်ကျမအင်မတန်ရင်လာတယ်ဘလူးကျွန်းလောက်ရှိတဲ့နိုင်ငံကလေးမြို့ပြနိုင်ငံလေးစင်ကာပူမှာမြို့ဟာစုစုပေါင်းတစ်မြို့ပဲအဲ့ဒါနိုင်ငံပဲအဲ့ဒီနိုင်ငံလေးလောက်ကိုကျမတို့ကတရေတမျှများအားကြံနေရအောင်လို့တွေးလိုက်တိုင်းမှာရင်ထဲမှာစက္ကနဲစက္ကနဲနာရတယ်ဒါဝန်ခံတာသူတို့ဘာလို့ဒီအရကိုလောက်ကြလဲနေကွန်ယူဟာသူ့နိုင်ငံကိုကုန်တွယ်တဲ့နေရာလေးအဖြစ်ပဲလုပ်လို့ရတယ် trade ပေါ့နော်ဒီပင်လယ်ပြင်ကြီးထဲမှာကျွန်းကလေးဖြစ်တဲ့အတွက်ကြောင့်မလို့ခုနားမယ်တင်မောကြီးတွေလာကြမယ်ခုနားကြမယ်အခွန်ကောက်မယ်စီဖြစ်ရင်ထည့်ပေးမယ်အချာချာဟုတ်လားနော်တင်မောရဲ့ပြုပြင်မှုအပိုင်းတွေကိုလုပ်ပေးမယ်ဝန်ဆောင်မှုတွေစဉ်းစားတာသူမှမထုတ်နိုင်တာရေဂျိုးတော်မရှိတဲ့နိုင်ငံကလေးဆိုတော့သူဘာမှမထုတ်စရာမရှိတော့ကုန်းသွင်းသွဲမယ်ဝန်ဆောင်မှုလုပ်ချင်လုပ်မယ်ဒီနှစ်ခုနဲ့ဖြည့်ရှင်းရတဲ့အတွက်ဒီနိုင်ငံလေးဟာရင်းရှည်သွားဖို့သူ့အကောင်းဆုံးထုတ်ကုန်ကိုရှာတဲ့အခါမှာသူ့အကောင်းဆုံးထုတ်ကုန်ဟာသူ့လူထုပါပဲပညာတယံဇာတလူသားအရင်အမြင့်တယံဇာတပဲသူ့လူထုအင်မတန်တောင်းတကြီးတော်နေမှအဲ့ဒီကိစ္စတွေကိုသူတို့ကိုယ်တိုင်လုပ်နိုင်မှာသူကျွန်းလေးမှာနေပြီးတော့တခြားသူတွေရဲ့ကျွန်းမဖြစ်အောင်လုပ်နိုင်ပါတနည်းအားဖြင့်တော့ကျွန်မထင်တယ်လီကွမ်ယူဟာစင်ကာပူရဲ့ပြဿနာအစ်စ်ကိုနှစ်ပေါင်းများစွာကလေးကရှာတွေ့ခဲ့တယ်အဲ့ဒီအတွက်အဲ့ဒီပြဿနာကိုဖြေရှင်းဖို့လို့သူ့လူထုကိုပညာတယံစာတရအောင်လုပ်ပြီးတော့ထိန်းထားနိုင်တယ်တကယ်တမ်းတော့အခုဟုတ်လားကျွန်တော်တို့မြန်မာနိုင်ငံကနေ Polytech ဆိုတဲ့နော်ဒီစက်မှုနဲ့ပတ်သက်တဲ့ပညာသင်တွေတွားရင်တွားရင်တွားရင်နဲ့သူတို့စီမားတော်မှာပညာသင်တယံဇာတတွေမှာမြန်မာတွေပါလာတယ်ပေါ့နော်ဝန်ထဲကိုကောင်းတာတစ်ခုပဲရှိပါတယ်မြန်မာတွေကပညာသင်တယံဇာတအရာလူသားအရင်းမြစ်ကောင်းနေဖြစ်ပြီးနောက်ပိုင်းမှာနိုင်ငံသားဖြစ်ကနေစွန့်ပြီးတော့စင်ကာပူနိုင်ငံသားခံယူကြဒါမျိုးတွေဖြစ်လာတယ်ဒါကြောင့်မလို့ကျွန်မဒီကိစ္စလည်းအမြဲတမ်းပြောတယ်ကျွန်မအတွက်တော့အခြားခြားသောအုပ်ချုပ်ရေးဆိုင်ရာယာတုယာကံများဥပဒေပြည့်ရေးဆိုင်ရာယာတုယာကံများတရားစီရင်ဆိုင်ရာယာတုယာကံများဆိုတာဟာနိုင်ငံသားဆိုတဲ့ယာတုလောက်မကြည်ကျန်မခန့်သာဘာလို့လဲလို့မေးရင်အဲ့ဒီယာတုတွေကတက်တန်းတစ်ခုထိပဲတာဝန်ထမ်းဆောင်လို့ရတယ်နိုင်ငံသားကတော့မသိမချင်းပဲအသက်60ပြည့်လို့နိုင်ငံသားဘဝကနေအငိမ့်စားယူရတယ်ဆိုတာထုံစံမှမရှိပဲငါနဲ့တက်တန်းကုန်လို့ရုပ်ောက်ပဲပြန်ဝင်ရမယ်ဆိုတာနိုင်ငံသားတွေမဲဆန္ဒရှင်ပြည်သူများအတွက်ထုံးစံမှမရှိပဲဒီထက်ခံရတဲ့ဒီထက်ကြီးကျယ်တဲ့ရပိုင်ခွင့်မျိုးကျွန်မမလိုချင်ဘူးနိုင်ငံသားဘဝဆိုတာဟောဒီနိုင်ငံရဲ့အစိတ်အပိုင်းတွေအားလုံးကိုအမျှော်မြင်အပြည့်နဲ့ချစ်တတ်ဖို့ဒီနိုင်ငံဒီရေဒီမြေဒီလူအဖွဲ့စည်းရဲ့အစစ်အမှန်ပြဿနာတွေကိုဘလို့ဖြစ်ရှင်းကောင်းမလဲဆိုတာသိဖို့အတွက်ဘာရီယာပြဿနာလဲဆိုတာရှာတတ်ဖို့ဒါရီယာပိုအဓိကကြတယ်လို့ထင်တယ်အဲ့ဒီအတွက်စာဖတ်စေချင်တာပဲလူကြီးတွေကိုလည်းစာဖတ်စေချင်တယ်လူငယ်တွေကိုလည်းစာဖတ်စေချင်တယ်မနိုင်ပြောရရင်လက်တလုံးအင်မတန်လွယ်လွယ်နဲ့ငွေရလွယ်တဲ့အင်မတန်ငယ်ရွယ်တဲ့ပေါ့နော်အချိန်ကြီးကာလတွေမှာငွေရလွယ်တဲ့လုပ်ငန်းတွေဒီမှာပျော်ပိုက်တဲ့အခါကျွန်တော်တို့ဘာတွေဆုံးရှုံးသွားသလဲငွေရတော့ရတာပဲကျွန်မထင်တယ်နော်ဒီမျိုးဟာတခြားမျိုးထက်ဆိုင်ရင်အင်မတန်ငွေရှာလွယ်တဲ့မျိုးလည်းမပါတာပဲတော်ယုံတန်ယုံနေဆက်မျိုးလေးတွေ
လောက်ကိုကောင်းကောင်းကြီးရှင်ပြိုင်နိုင်တယ်ကျော်လွှမ်းနိုင်တယ်ပြဿနာဘယ်မှာလာလဲဆိုတော့လူငယ်တွေအားလုံးအတွက်ဒန်းလူရေးဆိုတာဟာရပိုင်ခွင့်လို့ပြောတဲ့ rights ပေါ့နော်လူရပိုင်ခွင့်လို့ပြောတဲ့ human rights မဟုတ်ဘဲနဲ့ဒန်းလူရေးဟာပေါ်လာမှန်သမျှဝတ်နိုင်ရေးနေ့စဉ်နဲ့မြပြောင်းလဲပြီးထွက်လာနေတဲ့ electronic device တွေကိုဝင်နိုင်ရေးစားနိုင်ရေးဝတ်နိုင်ရေးကြော့ကြော့မော့မော့နေနိုင်ရေးသာဖြစ်နေမယ်ဆိုရင်နောက်နှစ်တရာလောက်ကကြာရင်เนาะနောက်နှစ်တရာလောက်ကြာရင်အရတ်စော်ဘွားများပြည်တော်စုမှာနေလို့မရလို့ကဘာကြီးမှာနေလို့မရလို့အင်္ဂါဂျိုကိုသွားနေမယ်လို့ခုနစဉ်းစားပုံမျိုးကျမတို့ဆုံးရှုံးပါမယ်ကျမတို့ရှေ့ရှေ့မျိုးဆက်ကအဲ့ဒီလိုတွေးမှတွေးခဲ့ရလားလို့တန်တရားဖြစ်မိတဲ့အခါကျမတို့အဆုံးရှုံးကြီးဆုံးရှုံးခဲ့တာဟာအချိန်ပဲဆိုတာဟောအလံတကြားတွေးမိမှာပါအဲကြောင့်ကျမပြောလို့ရှိပါတယ်ကျမဘဝမှာအဆုံးရှုံးမခတ်နိုင်ဆုံးဟာအချိန်ပဲအချိန်နဲ့ပတ်သက်ရင်ကျမ immediate sensitive ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ဘယ်တော့မှပြန်မရမယ့်အရာပဲအချိန်ဟာလူသားတိုင်းပေါ်မှာတပြင်းညီပေးထားတဲ့ရပိုင်ခွင့်ပါကျွန်မပြောလို့ရှိပါတယ်တမနာကြီးဥဝင်းမြင့်ဘုလို24နာရီနဲ့5မိနစ်ဆိုပြီးတော့တနေ့မှာ5မိနစ်ပို့ရတယ်လို့မှမရှိပဲအခုဒီမှာရှိနေတဲ့ဟလာပညာရေးဝန်ကြီးမှုလို့ဆိုပြီးတော့တနေ့မှာ24နာရီနဲ့6မိနစ်လို့ပို့ရတာမျိုးမရှိဘူးအဲ့ဒီလိုပဲအဲ့ဒီခုအတန်လေးဘောင်းဆောင်ထွက်နေတဲ့နေရာမှာအလုတ်လုံနေတဲ့နော်စားသုံးသူဖြစ်စေဝန်ထမ်းဖြစ်စေဆောင်ဖြစ်စေဟောဒီခမကြီးတွေမှာထိုင်နေကြရက်နေကြတဲ့သူတွေဖြစ်စေအဲ့ဒီလိုယာဒူးယာကန်တွေမရှိလို့ဂုံပုတ်တွေမရှိလို့တနေ့မှာ23နာရီနဲ့15မိနစ်ပဲရတယ်လို့မှမရှိပဲကျန်တာတွေအားလုံးကိုကျမတို့မတူညီမှုတွေနဲ့ခွဲကျင်တဲ့လောက်ခွဲခြားလို့ရတယ်တနေ့မှာရပိုင်ခွင့်ရှိတဲ့အချိန်နဲ့ပတ်သက်ရင်ဘာလူမျိုးဖြစ်ဖြစ်ဘာဘာသာကိုကိုွယ်ကိုကိုွယ်ဘယ်အသားရောင်ဖြစ်ဖြစ်အခုမှမွေးတဲ့မွေးကင်းစာလေးပဲဖြစ်ဖြစ်ခဏနေတည်တော့မဲ့သူပဲဖြစ်ဖြစ်ဒန်းတူပဲအဲ့ဒီဒန်းတူရထားတဲ့ရပိုင်ခွင့်ကသာကျမတို့ရဲ့ဘဝတွေကိုအဆုံးဖြတ်ပေးတာပါလူတစ်ယောက်ဟာသူရထားတဲ့တနည်းမှာရထားတဲ့24နိုင်ရောဘယ်လိုအသုံးချသလဲဆိုတာကတာလင်းအဖြေပါဒါကြောင့်မလို့အခုကိုရိုနာဗိုင်းရပ်စ်ဖြစ်တဲ့အခါနော်ကျမတို့တရုတ်မှာကိုရိုနာဗိုင်းရပ်စ်တွေဖြစ်တယ်အဲ့ဒီမတိုင်ခင်ကဟောင်ကောင်မှာဆန္ဒပြပွဲတွေဖြစ်တယ်တရုတ်အစိုးရကဟောင်ကောင်မှာရှိတဲ့တက္ကသိုလ်တွေကိုပိတ်ဖို့ကြိုးစားတယ်ကျောင်းသားတွေကိုကျောင်းထဲမဝင်ရဘူးเจ้าหนี้တွေကိုမတော်ရဘူးလို့တားတယ်။เจ้าหนี้တွေတွားပြီးရင်ဆန္ဒပြမယ်ပေါ့နော်။အဲ့တော့ဟောင်ကောင်မှာရှိတဲ့တက္ကသိုလ်တွေဘယ်လိုဖြစ်ရှင်းလဲ။เจ้าသားတွေမလာဘူးရတယ်။ဆရာမတွေရောเจ้าသားတွေရော happy ဖြစ်သွားသလားပျော်သွားသလားပေါ့နော်။เจ้าသားဆိုရင်เจ้าပိတ်ရင်ပျော်တာဘူး။ဆရာမလည်းเจ้าပိတ်ရင်ပျော်တာဘူး။ Sorry ပါ။သူတို့ဘာလောက်ကြသလဲဆိုတဲ့အခါကျတော့ဗီဒီယိုနဲ့ online သင်ကြတယ်ဆရာကြီးဆရာမကြီးခုခေတ်မှာအင်မတန်လွယ်သွားပြီကျမတို့ကျောင်းသူကျောင်းသားဖြစ်တဲ့ခေတ်တုန်းက line phone တောင်မနေသုံးရတဲ့ခေတ်เนาะ line phone ဆိုရင်ဟောဒီလိုတာချီလိတ်ခေါ်မယ်ဆိုလို့ရှိရင်ကျမတို့ကအဝေးကောခေါ်ရတာဖြစ်တဲ့အတွက်ကြောင့်တစ်ခါတလေဘာခေါ်လဲဒီရုံးကိုဆက်သွေးရုံးအရင်ဆက်အဲ့ရနေမှာခေါ်ပေးဆိုတဲ့ခေတ်မျိုးအခုတော့အေးဆေးပဲကဘာကြီးနဲ့ door to door မကတော့ဘူးเนาะ desk to desk ဇပွဲရနေဇပွဲစကားပြောလို့ရတဲ့ခေတ်ရောက်သွားပြီမင်းသားရောက်နေလေအဝေးရောက်နေတဲ့ကိုရညီကိုမောင်မွားဒီနဲ့တကယ့်ကိုပြောလို့ရတဲ့ခေရောက်နေကဘာကြီးဟာတချို့အင်မတန်ခက်ခဲမယ်ထင်တဲ့ပြဿနာတွေကိုလွယ်လွယ်ရှင်းခဲ့ပါတယ်ရှင်းဖို့လဲစူးစမ်းနေရတယ်အဲ့တော့ခုနပြောသလိုဟောင်ကောင်ကဆရာကြီးဆရာမကြီးကအဲ့လိုလုပ်တယ်သင်ကြတယ်နော်ဘယ်နေ့ဘယ်ချိန်ကြရင် online မှာ live လွှင့်ပေးပါမယ်ကြည်ပါအကြောင်းသားတွေကိုကြည်ခိုင်းတယ်မေကုံမေခိုင်းလေ classroom တွေကို digital format ပေါ်ကိုတင်ကြတယ်အခု coronavirus တရုတ်ဘာလုပ်လဲဆိုတော့တရုတ်အိမ်ထဲကအိမ်မျက်နှာထွက်ခွင့်မပေးနိုင်
မြို့တစ်မြို့လုံးပိတ်ချလိုက်ရတာဘယ်နှမျိုးရှိလဲသူဘာလို့လုပ်ចောင်းဖွင့်တော့မလဲចောင်းမဖွင့်တော့ဒါပေမဲ့သူ့နိုင်ငံသူနိုင်ငံသားကိုလမ်းနဲ့ခြေပြီးတော့ဘယ်တော့ပြီးမယ်မှန်းမသိတဲ့ရေရှည်ဇံမျောမှာလားဆိုတာကိုမှန်းလို့မရတဲ့ဟောလို့အခြေအနေမျိုးမှာဘယ်ဟာပြဿနာလဲဆိုတာတိကျကောင်းကောင်းသိတယ်တစ်ဖက်မှာကိုရိုနာဗိုင်းရပ်စ်မပြန့်ပွားရေးကိုဖြည့်ရှင်းရမှာပြဿနာနောက်ထပ်မကူးရဖို့ဟာပြဿနာဒါပေမဲ့အဲ့ဒါကိုဖြည့်ရှင်းဖို့အားစိတ်ထုတ်နေတဲ့အချိန်မှာပညာရေးရရထားရမှာလားလို့မေးရင်ရထားရင်ပြဿနာပဲလူတွေရဲ့ပြန်မရတော့မယ့်အချိန်နဲ့ဆိုင်နေတယ်အဲ့ဒီအတွက်ကြောင့်မလို့ apps ထွင်ပါတယ် apps ထွင်တယ်အများစုဒီနေ့ခေတ်မှာဟလာ smartphone တစ်လုံးတော့ပိုင်ရတာပဲဆိုပြီးတော့ apps ထွင်တယ်ကြောင်းအလိုက်ဘာသာရက်အလိုက်ပေါ့နော်ဒီသူတို့မှာတော့ခရိုင် province ခေါ်တာပေါ့ province အလိုက်အတီးတီး apps ထွင်တယ်ဒါပေမဲ့လူတိုင်းတော့ smartphone ရကြမှာရမှာပေါ့တော့ကြုံအောင်ညာမှာနော်ငွေကြေးမတတ်နိုင်တဲ့သူရပါလေအခုခေတ်အိမ်တိုင်းမှာ TV တော့ရှိကြပြီအဲ့တော့ TV ရနေသင်ခန်းစာတွေလွှင့်တယ်။တယောက်ကအကြောင်းသူအကြောင်းသားတွေနဲ့ဆရာတွေဆရာမတွေကတယောက်မျက်နှာတယောက်စိတ်စိတ်ကြည့်ပြီးတော့ကိုစာသင်နေပါသေးတယ်။တယောက်လက်တယောက်ထိလို့တော့မရတော့ဘူး။ဒါမဲ့သူတို့စာသင်နေကြသေးတယ်။အခုဂျပန်လဲစာသင်ခန်းတွေပိတ်လိုက်ပါတယ်။သို့တော့သူတို့လဲဒီတိုင်းနဲ့စာသင်နေဥပမာပဲ။ဒါကြောင့်ကျမတို့လူအဖွဲ့စည်းကကျမတို့လူအဖွဲ့စည်းရဲ့ရေရှည်အနာဂတ်အတွက်ဘယ်ဟာကအဓိကပြဿနာလဲဆိုတာကိုမရှာနိုင်ကြသေးသရွေ့ဘယ်ပြဿနာကိုမှကျမတို့မရှင်းနိုင်ဘူးဆိုတာသိကြတယ်။ဒါကြောင့်လဲကျမကလူတွေကိုစာဖတ်စေချင်တယ်လို့ပြောတာ။ကျမပြောလို့ရှိပါတယ်။ကျမတို့လူအဖွဲ့စည်းကလေကိုဘာမသိဘူးလဲဆိုတာကိုကိုမသိတာပါ။အဲ့လိုပြောရင်နည်းနည်းများတယ်လို့ပြောကြရမှာပေါ့နော်အမှန်တိုင်းပြောတာပါတကယ်ကိုကျမတို့ဘာမသိဘူးလဲဆိုတာမသိတဲ့လူတွေပါလူအခွင့်အရေးလို့ပြောလိုက်ရင် human rights လို့ပြောလိုက်ရင်ကိုလှုပ်ချင်တာလှုပ်လို့ရတာကိုထင်တာ democracy လို့ပြောရင်ဘာလဲလို့မေးလိုက်တာနဲ့လွတ်လပ်မှုလို့ထင်တာ democracy ကိုအခုချိန်ထိကျမတို့မြန်မာစကားလုံးနဲ့ဘာသာပြန်ထားတာမလုပ်နိုင်သေးဘူးထိုင်းကလုပ်နိုင်တယ်ထိုင်းမှာမေးကြည့်လိုက်သူတို့ဘာသာစကားနဲ့ဘာသာပြန်ပြီးသားရှိတယ်အဲ့ဒီအတွက်သူတို့ကဒီစကလုံးပြောလိုက်တာ ਨੇ ဘာဆိုတာကိုအတန်အသင့်တော့ရိမ့်မိတယ်။ဒီကနေ့ကျမတို့ဗိုင်းဆရာတွေမှလည်းတာဝန်ရှိရနော်။ Democracy ကိုမြန်မာစကလုံးဗမာဝေါ်ဟာရမလှည့်နိုင်သေးဘူး။မလှည့်နိုင်သေးတဲ့အတွက်ကြောင့် Democracy လို့ပြောယုံနဲ့လူတွေအလိုအလျောက်နားလည်သွားလိမ့်မယ်လို့တော့ထင်လို့မဖြစ်ဘူး။အဲ့ဒီအတွက်စာဖတ်စေချင်တယ်။ကျမတို့ကအော်တော့ Democracy လိုချင်တယ်သွားတော့ Federal Democracy ပြည်ထောင်စုဆိုတဲ့ပန်းနိုင်ကိုမျှော်လင့်တယ်။ဒါပေမဲ့အဲ့ဒီ Federal ဆိုတာဘလို့လဲ Democracy ဆိုတာဘာလဲဆိုတာမှကွဲကွဲပြားပြားဂကနနာထဲထဲဝင်ဝင်ချစ်ချင်းမြင့်မြင့်ပိုင်ပိုင်နိုင်နိုင်ပဲပဲနေနေမသိရင်ကျမတို့ရဲ့နေစတူကပြောမှုနေမှုကြံမှုလုံမှုတိုင်မှုဘလို့များအဲ့ဒီပန်းနိုင်အတွက်အထောက်အကူပြုမှာလဲ။အဲ့ဒီအတွက်စာဖတ်စေချင်တာ။ဟောဒီလိုတစ်နှစ်မှာတစ်နိုင်လောက်ဟုတ်ပြောပွဲလောက်နေတော့ Federal Democracy ကြီးကိုအရောက်တိုင်းရတည်သွားမယ်ဆိုတာကျမအယုံကြည်မရှိပါဘူး။ဒါကြောင့်အားကိုးတာ။လူတိုင်းလူတိုင်းရဲ့တည်မှုဟာနိုင်ငံရဲ့အနာဂတ်အတွက်အဆုံးဖြတ်ပဲ။ဒါကြောင့်မလို့ဟိုသူလည်းညိုးထိုးဒီအစုလည်းညိုးထိုးနဲ့တရားခံရှာကြမယ်အစားတရားခံကိုကျမတို့တယောက်ချင်းစီကိုယ်တိုင်ရှာလို့ရတယ်ခင်ဗျာ။အင်မတန်လွယ်တယ်။အရင်ခေတ်လောက်မခက်တော့ဘူး။ဒါကြောင့်လဲပြဿနာရှာစေချင်တာတချီလိုက်ကနေကုံသွယ်မှုလုပ်နိုင်တာတွေရှိတယ်ဝန်ဆောင်မှုလုပ်နိုင်တာတွေရှိတယ်ထုတ်ကုန်ရောမရှိနိုင်ဘူးလားကျောင်းလူနိုင်ငံနော်ကျမကဆယ်တန်းအောင်ပြီးတော့အမှတ်ကလေးထွက်လာတဲ့အချိန်မှာဆရာဝန်လုပ်ချင်နေပေါ့နော်စေချောင်းသွားမယ်အဲ့ဒါမှမရရင်ကျမတစ်ထစ်ကပါလဲဆိုတော့ကျမဒီဘိတုကပညာကိုသိစိတ်ဝင်စားတယ်အခုကိုကျွန်မဒီကမြို့နယ်ဆိုင်ဆရာတင်ရလူတွေကိုပြောတယ်ကျွန်မဖုန်ကြီးကျောင်းနေလိုက်ပြီးတော့ဓာတ်ပုံရိုက်ချင်တယ် architecture ကိုစိတ်ဝင်စားလို့ဒီမှာရှိတဲ့ဖုန်ကြီးကျောင်းနေရဲ့လက်ရာတွေကအင်မတန်ကွဲပြားခြားနားတယ်ကျွန်မအတွက်တကားတစ်ချက်ပရင်းပေါက်တစ်ချက်ဟလာနော်မုတ်ဦးတစ်ခုဟာပြတ်သက်တစ်ခုဟာအင်မတန်စိတ်ဝင်စားစရာလေးပဲအဲ့တော့ကျွန်မဆယ်တန်းအောင်တော့အဲ့လိုလုပ်မယ်အဲ့ဒါမှအမှတ်မမှီရင်ကျွန်မကနောက်ထပ်နှစ်ခုပဲရွေးတော်မယ်လို့ဆုံးဖြတ်ပြီးသား
ကျွန်မဘာသာစကားတွေကိုစိတ်ဝင်စားတယ်အဲ့တော့အင်္ဂလိပ်စာဒါမှမဟုတ်မြန်မာစာဒီမှာဆိုလဲဘာသာစကားနဲ့ပတ်သက်ရင်ကျွန်မအင်မတန်စိတ်ဝင်စားတယ်တကယ်တမ်းပြောရကြည့်ဆိုရင် language right ဆိုတာကဘာသာစကားရပိုင်ခွင့်ဆိုတာကကျွန်တော်တို့ရဲ့နိုင်ငံရေးရပိုင်ခွင့်เนาะအဲ့ဒါကြောင့်မလို့အခြေခံလူရပိုင်ခွင့်ကျွန်တော်တို့အချက်30ပြောတဲ့အခါမှာဒါကြီးကိုအဲ့ထဲမှာပါတဲ့28ချက်ကသာလင်တကယ်ရပိုင်ခွင့်ကျန်တဲ့၃ချက်ကဒါကိုအာမခန္ဓာရဲ့ထောက်ခန္ဓာရဲ့မဖြစ်နှောက်ရမယ်ဆိုရင်တားတာရဲ့ဒါနဲ့သွားတာအဲ့တော့ကျန်တဲ့28ချက်ကိုပိုင်းလိုက်တဲ့အခါမှာဥပဒေကြောင့်အရာရပိုင်ခွင့်တွေပေါ်လာတယ်တကယ်အခြေခံအကြဆုံးရပိုင်ခွင့်တွေရှိလာတယ်စီးပွားရေးလူမှုရေးရပိုင်ခွင့်တွေရှိတယ်နိုင်ငံရေးရပိုင်ခွင့်တွေရှိတယ် language rights ကြီးကျမတို့ရဲ့နိုင်ငံရေးရပိုင်ခွင့်တကယ်တမ်းပြောရကြည့်ဆိုရင်ဒါကြောင့်လဲဟဟလားဗမာစကားမပြောတဲ့တိုင်းရင်းသားတွေကသူတို့ရဲ့ဒလိထုံးတမ်းနဲ့ယဉ်ကျေးမှုဘာသာစကားတွေနဲ့ပတ်သက်ရင်နိုင်ငံတော်အဆင့်အတိမတ်ပြုမှုကိုလိုချင်တာရချင်တာအဲ့ဒါကိုအတိမတ်ပြုစေချင်တာအတိမတ်ပြုတယ်ဆိုတာကဥပဒေအရတရားဝင်ဖြစ်ယုံနဲ့လည်းမပြီးဘူး rights တွေအကုန်လုံးဟုတ်လားကျွန်တော်တို့ရဲ့ရပိုင်ခွင့်တွေအကုန်လုံးဟာတတိယဖြစ်ဘသူတူတူတယောက်ကမှချဲလေသိမ့်ပိုင်ထားလို့အရာတွေအရာတွေမဟုတ်ဘူးတနည်းအားဖြင့်မိကတက်တာတွေထည့်ထားလို့ရတဲ့အရာတွေမဟုတ်ဘူးအာနာရှင်မလည်းမရှိဘူးသူ့သွားတောင်းလို့သူကဘာမှမပေးနိုင်ဘူးရောက်ပိုင်ခွင့်ဆိုတာကျမတို့ကျင့်သုံးမှရတာ practice လုပ်မှရတာဒါကြောင့်မလို့ကျမတို့က language rights နဲ့ပတ်သက်ရင်ဘာသာစကားရောက်ပိုင်ခွင့်နဲ့ပတ်သက်ရင်နိုင်ငံတော်အဆင့်ဥပဒေကြောင်းအရာဖြစ်စေနော်ဥပဒေကဲ့သို့သောအခြားအုပ်ချုပ်ရေးပိုင်းဆိုင်ရာဒေသန္တရအမိန့်များအရာဖြစ်စေတရားဝင်ဖြစ်အောင်လုပ်ယုံနဲ့ကျမတို့အဲ့ဒီဘာသာစကားရပိုင်ခွင့်ကိုအလုံးလုံးမရဘူးကျမတို့ကိုယ်တိုင်အဲ့ဒီဘာသာစကားတွေကိုပြောနိုင်ဆိုနိုင်သုံးနိုင်ဆွဲနိုင်ရေးနိုင်သားနိုင်ထုတ်နိုင်ဝေနိုင်မှရတယ်ဒါကြောင့်ခုနဆရာကြီးတဖော့ဖော့ပြောသွားတယ်စာပေရင်ကျင်းမှုတတိုင်းပြန်ရအောင်လုပ်မယ်ဆိုတာကျမတို့ကိုယ်တိုင်မြစ်လူရှုလိုက်လို့မြန်မာစကားကိုမြန်မာစင်စစ်ကမပြောတတ်တော့တဲ့ဘဝတွေရှမ်းစကားကိုရှမ်းစင်စစ်ကမပြောနိုင်တော့တဲ့ဘဝတွေအခါဘာသာစကားကိုအခါစင်စစ်ကမပြောနိုင်တော့တဲ့ဘဝတွေရောက်ရင်နိုင်ငံတော်အဆင့်ဘလောက်ပဲဘာသာစကားရောက်ပိုင်ခွင့်ကိုတရားဝင်ပြဋ္ဌာန်းပေးပြီးအဲ့ဒီရောက်ပိုင်ခွင့်ကဘယ်တော့အခါမှအသက်မဝင်ဒါကြောင့်လဲလူငယ်တွေကိုစာဖတ်ပါဘာသာစကားတွေကိုလေ့လာပါထိမ့်သိမ့်ပေးပါလို့ကျွန်တော်တို့တောင်းဆိုတာဒါကြောင့်စာဖတ်စေချင်တာဒါကြောင့်စာရီကိုဘောင်းဆုံးဖတ်စေချင်တာအများကြီးဖတ်စေချင်တာအခုတကယ်တမ်းပြောရကြည့်ဆိုရင်စာဖတ်တယ်ဆိုတာအတန်အသင့်တော့တိုးတက်လာတယ်လုံလောက်လာတယ်သို့တော့ကျမတို့တကယ်ပြဿနာတွေကိုဖြေရှင်းနိုင်လောက်တဲ့အဆင့်ထိတော့မရောက်သေးဘူးလို့ယုံကြည်ရတယ်ခုနပြောသလိုပဲကျမတို့ရဲ့နိုင်ငံဟာနှစ်ပေါင်းများစွာအခက်အခဲပေါင်းပြဿနာပေါင်းများစွာနဲ့ကြုံရတဲ့အခါကျတော့အဲ့ဓာရီအားလုံးမှာအတီးတီးသောပြဿနာအတီးတီးကိုကျမတို့ရေရှည်အမြင်နဲ့မြင်နိုင်ရတယ်လို့နောက်ကြောင်းပြန်ပြီးထဲထဲဝင်ဝင်မြင်နိုင်တယ်ဆိုရင်တော့တချို့ပြဿနာတွေကိုကျမတို့အရင်အမြစ်တွေကိုရှာတွေ့မယ်။အဲ့ဒီအခါကြာရင်ကျမတို့လက်ရှိရှိနေတဲ့ပစ္စုပန်အချိန်ဟာအဲ့ဒီပြဿနာတွေကိုရှာဖို့ရောဖြေရှင်းဖို့ရောအကောင်းဆုံးဆိုတာကိုတွေ့ပါလိမ့်မယ်။အဲ့ဒီလိုမှမဟုတ်ရင်ဒီကနေ့ငါတို့ပတ်စံကောင်းကောင်းရတယ်ဒီကနေ့ကောင်းကောင်းဝတ်ရတယ်ကောင်းကောင်းစားရတယ်ကိုရီးယားမင်းသားမင်းသမီးလေးတွေလိုနေရတာပဲလို့ကျင့်တတ်နေတဲ့လူအဖွဲ့အစည်းကြီးများဖြစ်ခဲ့ရင်တချို့သောသမိုင်းပညာရှင်တို့မနုဿဗေဒပညာရှင်တို့ကတော့ပြောလဲနော်ဒီပုံဒီနီးနဲ့တလိမ့်လိမ့်သွားရင်တိုင်းပြည်လူမျိုးပြောင်မှာမစင်စားနဲ့တိုင်းပြည်တော့ပြတ်သွားနိုင်တယ်တကယ်ပြောတာပါအခုကိုအန်တာတိကတိုက်မှာဟလာ65ဒီဂရီဖာရင်ဟိုက်ဖြစ်လာလို့ဆိုပြီးတော့ဆယ်လ်စီယပ်ဖြစ်လာလို့လားsorry ဖာရင်ဟိုက်ဖြစ်လာလို့ရေခဲနေပါတယ်ဆိုတော့အန်တာတိကတိုက်ကြီးကမကြုံစဘူးပူလာတယ်ကျွန်တော်ဒီနေ့ခါတိုင်းထက်နည်းနည်းပူအေးတယ်ဘာလို့လဲဆိုတော့အဲ့ဒီရေခဲတောင်ကြီးတွေပျော်ပြီပျော်စရာရှိနေသေးလို့ပူအေးလာတာအဲ့ပျော်တာကုန်သွားရင်အေးတယ်ဆိုတာဗာများလဲလို့ကျွန်တော်တို့များမေးနေရမလားတော့မပြောတတ်ဘူးရေအောက်ကို2030ကျော်ရင်ရောက်သွားနိုင်တယ်ဆိုတဲ့ထဲမှာဘန်ကောက်ကထိတ်ဆုံးကပါတယ်လို့ရန်ကုန်ကနောက်နားပါတယ်အများကြီးပဲအခြားအခြားသောနော်ကမ္ဘာလုံးဆိုင်ရာစိန်ခေါ်မှုတွေအများကြီးပဲ
အခုကိုရိုနာဗိုင်းရပ်စ်ကိုပဲကြည့်ရင်ကျွန်တော်တို့အင်မတန်မြင်သာထင်သာရှိလာကဘာကြီးရရွာကြီးဖြစ်နေပြီအပြန်လှန်ပေါင်းကူချက်လင်းဆက်သွယ်နေကြပြီကျွန်တော်တို့ကမှကို identity လို့ခေါ်တဲ့အမှတ်လက္ခဏာကိုကောင်းကောင်းမရပ်နိုင်ဘူးဆိုရင်နိုင်လိမ့်လဲလဲနဲ့အခုကိုဆုံးရှုံးနေရပြီကျွန်မတူတွေတူမတွေအပါအဝင်စင်ကာပူကျောင်းတော်တည်ရင်နဲ့အဆင်ပြေတယ်ဆိုလို့စင်ကာပူနိုင်ငံသားခံယူဖို့ဝန်မလေးတဲ့ဆွေမျိုးသားချင်းတွေရှိနေပြီအဲ့ဒီလိုပဲကိုယ်နိုင်ငံသူနိုင်ငံသားဖြစ်ရတာတောင်ရှက်လွန်းလို့ဆိုပြီးတော့ခံယူနေတဲ့သူများလဲကျမတို့လူအဖွဲ့အစည်းမှာပေါ်ပေါက်နေပြီဆင်းရဲတယ်ဆိုတာငွေကြေးမတတ်နိုင်တာတစ်ခုတည်းမဟုတ်ဘူးဆိုတာမျိုးပေါ့တိမှုဆင်းရဲတာထက်ဆင်းရဲတာဘာမှမရှိတော့ကိုမတိတဲ့အတွက်ကိုဘဝကိုမပြင်နိုင်တာပါကျမတို့တယောက်ချင်းစီကဖောက်ထွက်နေကြတဲ့သူတွေခက်ဆက်ဆက်မှရှိတယ်ခုနပြောသွားတယ်ပေါ့နော်ညီမပြီးကနေ16နှစ်သမီးလေးတယောက်တည်းမိဘမပါထွက်သွားတဲ့သူလေးကဒီကနေ့ NASA လို့ agency ကြီးမှာအင်မတန်အဆင်မြင်နေရာတူးရနေပြီတယောက်ချင်းစီဖောက်ထွက်သွားကြတာဒီသမိုင်းအဆက်ဆက်ရှိခဲ့တယ်အာဏာရှင်ခက်မှလည်းရှိတယ်ပါလီမန်ဒီမိုကရေစီခက်မှလည်းရှိတယ်ခက်အဆက်ဆက်ရှိတယ်သူတို့ရဲ့24နိုင်ကိုသူတို့အကောင်ဆုံးအသုံးချခဲ့လို့ပဲသူတို့ရှုမြင်တဲ့သူတို့တကိုယ်ရေဘဝရေပြဿနာဟာသူတို့ရှာတွေ့ခဲ့လို့ပဲသူတို့ရှုမြင်တဲ့သူတို့နိုင်ငံသူတို့လူအဖွဲ့အစည်းသူတို့အစုအဝေးရေပြဿနာကိုသူတို့ကောင်းကောင်းရှာတွေ့ခဲ့လို့ပဲအဲ့ဒီအတွက်သူတို့အခြေခံလိုအပ်ချက်တွေတိမှုပဲကျွန်မပြောလို့ရှိပါတယ်ကျွန်မကခုနစဉ်းစားတယ်လို့ပြောတယ်ကျွန်မအဖေကတားခဲ့တယ်အဲ့ဒါတွေဖြစ်မယ်ဆိုတဲ့အချိန်မှာကျွန်မအဖေကအာစည်ရင်ခိုင်အခုဆုံးပါပြီသူတို့ခေတုံးကတိဘောသားပေါ့နော်လာရှိုးကြီးမွေးတဲ့တိဘောသားတောင်ဘောသားလို့သူကိုယ်သူသိပုံယူရဲရန်သွေးပါတဲ့သူသူတို့ခေတုံးကရန်ကုန်တက္ကသိုလ်ကြီးမှာကျောင်းသွားတက်ဖို့ဆိုတာအင်မတန်ခဲရင်တဲ့ကိစ္စပေါ့နော်ပုံကားကြီးတွေနဲ့ကားကြုံလိုက်ပြီးစီးသွားရတဲ့ခေပေါ့အဲ့ဒီခေကနေကျောင်းတက်ခဲ့ရတဲ့ကျောင်းသားသူကကျွန်မကိုဗာပြောလဲဆိုတော့တမိရဲ့တဲ့ခပြီးတို့နိုင်ငံကဘာရောတိုးဖို့ဆိုရင်ကဘာကြီးနဲ့ရှင်ဖို့ဆိုရင်စက်မှုနိုင်ငံဖြစ်ရမယ်เนาะဆရာမဆန်းဆန်းရဲတာဝီကအခုစက်မှု industry က 4.0 ပေါ့เนาะအဖေတို့ခေတုံးကတော့ 3.0 2.0 အကျော် 3.0 ခေပေါ့စက်မှုနိုင်ငံလိုမျိုးကိုယ်နိုင်ငံကနေတီထွင်ဖန်နီးနိုင်ရမယ်ကုန်ထုတ်နိုင်ရမယ်တခုခုကိုပေါ့เนาะကုန်မမဟုတ်ဘူးထုတ်နိုင်ရမယ်အဲ့ဒီအတွက်ဘာဖြစ်လို့များဆရာဝန်လို့ဒေါက်တာတက်တာဦးဆရာဝန်ဆိုတာဒေါက်တာများအခေါ်ခံကျင်ခဲ့ရင်ဘာဖြစ်လို့များတင်ချာတို့ယူပတို့ဓာတုတို့ ਨੇ ဒေါက်တာအခေါ်မခံခြင်းဘူးလားအဲ့ဒီဟာတွေကိုတကယ်အကြမ်းမကြစီးဘူးနိုင်ခုနလိုနော်ခုန16နှစ်သမီးနဲ့ထွက်သွားတဲ့သူက nuclear physics တို့အစသဖြင့်နော်ဒီအစစ်မြင့်ယူပဗေဒဓာတုဗေဒတင်ချာတွေစီးဘူးရာကနေအဲ့ဒီလို NASA လိုနေရာရောက်သွားတာ ਉ အဖေကအဲ့မိကုန်းမေးတာပဲတနည်းအားဖြင့်ကျွန်မတို့ကအဲ့ဒီလိုမျိုးဒီ twin ဘန်နီးတဲ့เนาะစက်မှုတော်လန်ရေးဆင်နွှဲနိုင်တဲ့စက်မှုတော်လန်ရေးထဲမှာတစိတ်တကန်တာပါဝင်နိုင်တဲ့ပညာရှင်မျိုးဖြစ်စေချင်တယ်။ကျမကလည်းအင်မတန်ကောင်းပါတယ်။ကျမကအဲ့ဓာရီသာလောက်ရရင်တခွဲကန်းနဲ့ရထွက်ရမှာမဟုတ်ဘူးပေါ့နော်။ညာတော်အဖြစ်ကျမကလူတွေကိုစိတ်ဝင်စားတယ်။လူတွေနဲ့ဆက်ဆက်နေတဲ့ကိစ္စတွေကိုလုပ်ချင်တယ်။ဒါကြောင့်ကျမဆရာဝန်လုပ်ချင်เนาะလူတွေရဲ့ကျမကြီးကျမအင်မတန်စိတ်ဝင်စားတယ်ကျမရေးလို့ပြောရင်လေ WHO ကကျမတို့အနဲ့အတိတ်ပဲပြန်ပေးထားတယ်ကိုခန္ဓာကျမရတယ်စိတ်ကျမရတယ်လူမှုရေးအရာကျမရတယ် social well being ရှိရမယ်လူတယောက်ကကိုခန္ဓာလည်းကျမတယ်စိတ်ကလည်းဘာမှနော်ပေါ့သွန်းနေတာမရှိဘူးဟုတ်လားခုနလိုယူသွန်းနေတဲ့စသဖြင့်စိတ်ဝေဒနာမရှိဘူးသို့တော့လူမှုရေးအရာဆက်ဆံစရာလူမရှိဘူးဂျွန်လေးတဂျွန်နဲ့ကိုတယောက်တည်းရောက်သွားတယ်ဆိုတာမျိုးအမမဟုတ်ရင်သူ့ပတ်ဝန်းကျင်တစ်ခုလုံးလူဘလောက်ပဲရှိနေဘသူနဲ့မှဆက်ဆံပေါင်းသင်းလို့မရတဲ့အခြေအနေမျိုးအကျဉ်းခံထားရမယ်ဆိုရင်လေအဲ့ဒီလူဟာမကျန်းမာသူပါပဲ။ဒါကြောင့်ကျမကကျမတို့လူအဖွဲ့ကြီးကိုစားရီအများကြီးဖတ်စေချင်တယ်လို့ပြောတာ။ကျမတို့ကဘယ်ဟာကိုဘလို့အ내ပြန်လဲဆိုတာကိုမသိတဲ့အတွက်ကျမတို့သိတဲ့လောက်ကျမတို့ခံစားနိုင်တဲ့လောက်နဲ့ပေရန်တွေအများကြီးဆွဲထုတ်ပြီးတိုင်းကြတယ်။
ဒါတော့မဟုတ်ဘူးဒါတော့ဟုတ်တယ်ဒီနေ့ခေတ်ပြောကြတယ်လို့ပေါ့နော်ဆိုရှယ်မီဒီယာပေါ်မှာဘာမဆိုသိတဲ့သူတွေတယ်များတာပဲဆိုတာမျိုးပေါ့နော်ဘာမဆိုသိတာနော်တခခုပေါ်လာလိုက်လို့ကတော့ဟာလက်စွမ်းတွေပြကြတာမိမိယာနေရနေပြန်စတာပေါ့နော်အဲ့တော့တကယ်တမ်းကျမတို့စရှိတဲ့ပြင်ဖြစ်လာတဲ့အနေအထားတွေပေါ့နော်ဒါကြောင့်မလို့ကျမကဒီဒီမိုကရေစီဆိုတာဘာလဲလူရောင်ပိုင်ခွင့်ဆိုတာဘာလဲစသဖြင့်တကယ်ကျမတို့ရေရှည်သွားမဲ့ပန်းတိုင်နဲ့ကိုက်ညီတဲ့ဗဟုသုတဆိုတာမျိုးကိုတကယ်ကိုထက်ထဲဝင်ဝင်တိတိကျကျသိအောင်အားထုတ်ကြစေချင်တာပဲတကယ်တမ်းပြောရကြည့်ဆိုရင်အဲ့လိုမဟုတ်ဘဲနဲ့လေသံဖန်းတရားနာဟိုလူကပြောသွားတာဟုတ်နိုးနိုးဒီလူကပြောသွားတာဟုတ်နိုးနိုးလောက်နဲ့ကျမတို့ရဲ့စိတ်ခံစားမှုတွေနဲ့ပြန်ပြီးတိုင်းထွာနေကြရင်ကျမတို့ကဘဲမှမရောက်တော့ကျမမြင်တာတော့ခြေလည်းမရောက်ဘူးနောက်လည်းမရောက်ဘူးဘဲမှမရောက်တော့လဲနေမှာအဲ့အတွက်ကြောင့်မလို့ကျမတို့အသေးစိတ်ကိုစာဖတ်စေချင်တယ်ဆိုတာဒါပဲနော်ဒီဟာတွေနားထောင်ယုံနေတော့ကျမတို့တိမိခောက်မိရှိသွားမယ်စကလုံးတွေကိုယဉ်ပါသွားမယ်ကျမတို့ဟောပြောပွဲတွေဒါကြောင့်ကျမကဒီဟောပြောပွဲတွေနဲ့ပတ်သက်ရင်တစ်ဖက်သက်ဖြစ်တဲ့အတွက်အဆင်မပြေဘူးဆိုတာဒါကိုပြောတာဟုတ်လားကျမတို့ကလည်းပြောချင်ရပြောတယ်နားလေချင်တဲ့သူကလည်းနားလေချင်တယ်လို့နားလေသွားတယ်ဆိုလို့ကတော့ကျမတို့လူပဲကြီးဘဲမှမရွေ့ဒါကြောင့်လဲပေါ့နော်ကျမတို့ဖတ်စေချင်တယ်အလုံးလုံးလောက်လောက်ဖတ်လာကြစေချင်တယ်တတ်နိုင်သလောက်များများဖတ်လာတယ်ဟုတ်လားထဲထဲဝင်ဝင်ဖတ်လာရင်ပိုသိလာတဲ့အခါဒီရောက်ပိုင်ခွင့်တွေကိုကျင့်သုံးတဲ့နေရာမှာပဲဖြစ်ဖြစ်နော်တခြားသောကျမတို့ဒီကိုယ့်ရဲ့ပန်းတိုင်နဲ့အာညောစွာနော်ကိုက်ညီစွာပန်းတိုင်နဲ့ကိုက်ညီစွာကျမတို့လောက်ရတဲ့နော်ပြောရတဲ့ဆိုရတဲ့ကယကံဝစီကံမနောကံမှာပဲဖြစ်ဖြစ်ကျမတို့အင်မတန်ထီထီရောက်ရောက်ကောင်းကောင်းမွန်မွန်လုပ်နိုင်လာမယ်။ဒီနေ့အဖြစ်ရှင်းရှင်းပြောရင်အဲ့ဒါဟာဒီမိုကရေစီခေတ်ရဲ့အရသာပဲ။နိုင်ငံသူနိုင်ငံသားများကပို့ပြီးတော့တည်လာမှဒီမိုကရေစီကအသက်ဝင်တယ်လို့ပြောတာဒါကိုပြောတာပဲ။နိုင်ငံသူနိုင်ငံသားဆိုတာပြင်စမမှန်နိုင်ပဲ။ဒီပြင်စမမှန်နိုင်ကဘာမှန်းညာမှန်းမသိရင်ဘာမှန်းညာမှန်းမသိတဲ့အစိုးရပဲပေါ်မှာ။ပြင်စမမှန်နိုင်ကဘာမှန်းညာမှန်းမသိရင်ဘာမှန်းညာမှန်းမသိတဲ့လွှတ်တော်ပဲပေါ်မှာ။ပြစ်မမနဲ့ကဗမန်းညာမှန်းမသိရင်ဗမန်းညာမှန်းမသိတဲ့တရားဥပဒေစိုးမိုးရေးဆိုတာမျိုးဖြစ်မှာပြစ်မမနဲ့ကဗမန်းညာမှန်းမသိရင်ဗမန်းညာမှန်းမသိတဲ့သရုပ်ထမန်နိုင်လို့ခေါ်တဲ့မီဒီယာတွေပဲပုံပြောမှာသိအရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ကအများစုဒါကြောင့်ကျမကနိုင်ငံသူနိုင်ငံသားဆိုရယာတူကကျမအတွက်မက်ဆေ့ရာကြီးအကြီးဆုံးပဲဒီယာတူမစွန့်နိုင်လို့ကျမကဘယ်ရုပ်ောက်ပွဲမှာဝင်မပြိုင်တာပါအမှန်တိုင်းပြောရင်တော်လေတကယ်ပြောတာကဒါကြီးစရာမဟုတ်ဘူးပေါ့နော်ဘာလို့လဲလို့မေးရင်အခုနေကျမတို့ကသမရာကြီးဥဝင်းမြင့်မကြိုက်ဘူးလို့ကျောင်းတော်ကဆန္ဒပြလို့ရတယ်ပြောလို့ရတယ်သမရာကြီးဥဝင်းမြင့်ကငါနိုင်ငံသူနိုင်ငံသားတွေမကြိုက်ဘူးဆန္ဒပြတယ်ကွာအားလုံးဒီနိုင်ငံမှာမနေနဲ့တော့လို့မောင်းဖုတ်လို့မှမရရိုးရိုးလေးပဲရိုးရိုးလေးတွေးလေးရိုးရိုးလေးပဲနော်အရေးကြီးဆုံးကကျမတို့ပဲအဲကျမတို့ကမှဘာမှညာမှန်းမသိဘူးဆိုလို့ရှိရင်ဘယ်နဲ့လို့ဘာမှညာမှန်းသိတဲ့အစိုးရကိုမျှော်လင့်လို့ရမလဲကျမတို့တကယ်ကိုထဲထဲဝင်ဝင်သိမှကျမတို့ရဲ့အစင်တိုင်းကိုကျမတို့ကလိုက်ပြီးတော့နော်သွားလို့ရတာတနည်းအားဖြင့်လူတို့အတွက် for the people လူတို့အားဖြင့် by the people of the people လူတို့ဒေကအစိုးရဆိုတာဒါပဲဒီမိုကရေစီကိုအင်္ဂလိပ်လိုအဲ့လိုပြောကြတာနော် for the people by the people of the people လို့ပြောတယ်လူတို့ဒေကနေလူတို့အတွက်လုပ်ပေးမယ်လူတို့အားဖြင့်လုပ်ပေးမယ်အရာဟာဒီမိုကရေစီပဲအဲ့တော့အဓိကအရင်ကြည့်တာဒီမိုကရေစီခင်မှာအစိုးရတို့လွှတ်တော်တို့နော်စသဖြင့်ကြံတဲ့ public institution တွေထက်နိုင်ငံသူနိုင်ငံသားဆိုရယ်မန်တိုင်ပြင်စမမန်တိုင်ဟာအရေးအကြီးဆုံးပဲအဲ့ဒီပြင်စမမန်တိုင်ကိုတိဆောက်ဖို့ဟာအခုချိန်မှာလုပ်စရာအဲ့ဒီတလန့်ပဲရှိတယ်ပညာရေးပြုပြင်ပြောင်းလဲမှုကျွန်မလည်းမသိဘူးဘာလို့ဆွနွေလဲတော့မပြောတတ်ဘူးပေါ့နော်လုပ်နေတာပဲရှိတယ်အင်မတန်အချိန်ယူရမှာဟုတ်လား budget တိုးပေးရုံနဲ့ဖြည့်ရှင်းလို့ရတာမဟုတ်ဘူးမျိုးဆက်တစ်ဆက်စာစောက်တင်ဆိုရင်25နှစ်ကြာတယ်ကျမတို့ပြောလို့ရှိတယ်မျိုးဆက်တစ်ဆက်စာတော့စောင့်ရလိမ့်မယ်နော်ကျမတို့မျိုးဆက်ကသုံးစားမရတဲ့မျိုးဆက်နောက်မျိုးဆက်ကတော်တယ်ဆိုရင်အဲ့ဒီမျိုးဆက်ဆက်ခံနိုင်ဖို့အတွက်အချိန်ပေးရတာ25နှစ်ကြာအခုချိန်နှန်းပြင်တာက10နှစ်မပြည့်သေးဘူးနောက်25နှစ်အနည်းဆုံးကျမတို့စောင့်ရအောင်ဒါတောင်မှဟာလာအခုလိုဟာလာကြိုးကြောင်ဖြစ်နေတဲ့2008ပွဲစည်းပုံအခြေခံဥပဒေမျိုးမရှိမှရှိနေသေးရင်နောက်25နှစ်ဘာမှမသိပြန်ဘူးအဲ့ဒီလိုအနေအထားမျိုးမှာဖြတ်လန်းနီးလို့ပြောရင်စာဖတ်ခြင်းပဲရှိတယ်ကျမအတွက်တော့
ဟုတ်လားပညာရေးစနစ်ကပေးတဲ့သင်ခန်းစာတွေအလွတ်ကျက်လို့ရယုံနေကျွန်တော်တို့နိုင်ငံမတိုးတက်ဘူးဆိုတာသက်သေတယ်ကျွန်တော်တို့ပိုတွေးသက်သေဒီထက်လည်းမသက်သေတော့အဲ့တော့ရိုးရိုးလေးပဲကျွန်တော်တို့အားလုံးကတယောက်ချင်းစီရဲ့တိမှုတွေကသာလဲဟိုဒီနိုင်ငံကိုပြောင်းလဲသွားမှာကျွန်မထင်တယ်တာချီလိုက်မှာမျောလင့်စရာတွေအများကြီးရှိတယ်ပုံသွဲမှုတွေဝန်ဆောင်မှုတွေနဲ့ပေါ်လာတဲ့နောက်ကိုလိုက်တဲ့အတွက်ကျွန်မအနှမျောဆုံးကလူငယ်တို့ရဲ့နှုတ်ပြိုပြိုမြင့်တဲ့နှစ်ကာလတွေပဲအချိန်တွေပဲဘာစကစ်မှမရောနော်ဘီယာကွက်ငှက်တက်တယ်ဖဲဝေတက်တယ်တချင်းဆိုတက်တယ်အလှပြင်တက်တယ်ဆိုတာကဘာစကစ်မှမရှိကျွန်တော်လူသားအရင်းမြစ်တိဆောက်ဖို့အတွက်အဲ့ဒီကြွန့်ကျင်မှုဟာလိုအပ်ချက်မဟုတ်တနည်းအားဖြင့်ပြောရင်အဲ့ဒီအချိန်အဲ့ဒီငယ်တုန်းအဲ့ဒီရွယ်တုန်းမှာသူရနိုင်တဲ့တခြား skills တွေကိုပြစ်ချလိုက်ပြီးတော့ဒါကိုပဲငွေရလိုမှုတစ်ခုတည်းနဲ့အားစိုက်ကြမယ်ဆိုရင်ကျွန်မထင်တယ်ဒါချီလိုက်ဟာပြစ်ဆုံးပံပဲရှိမယ်အနာဂတ်မရှိသိကြောက်စရာကောင်းတယ်သူများနှောင်းနှစ်တရာမှာကဘာကျိုးမှာခြေချဖို့စိတ်ကူးနေတဲ့ချိန်မှာကျမတို့ကပြစ်ဆုံးပံကိုကဘာကြီးကောင်းလှပြီးထင်းပြီးကျင့်တတ်နိုင်နေဆိုရင်ဒါကြောင့်ပြောတာပေါ့နော်ပမိုင်းပညာရှင်တွေကမနုဿာပိလာပညာရှင်တချို့ကမြန်မာနိုင်ငံဟာပျောက်သွားနိုင်တယ်လူမျိုးမဟုတ်ဘူးနော်နိုင်ငံပျောက်သွားနိုင်တယ်တဘာဝကိုမတားနိုင်ဘူးနိုင်ငံသူနိုင်ငံသားများကမြန်မာနိုင်ငံသူနိုင်ငံသားအဖြစ်ဂုဏ်ယူချစ်ခင်တဲ့စိတ်မထိန်းထားနိုင်ဘူးဟိုဒီနိုင်ငံကိုချစ်ခင်မြန်နိုးစွာနဲ့ဘလို့ထိမ့်သိမ့်ဆောင်ရှောက်ရမယ်ဆိုတဲ့ဘင်ဟာကအဲ့ဒီကိစ္စတွေကိုတားမြင်နေတယ်ဆိုတဲ့ပြဿနာကိုကျွန်မတို့မရှာနိုင်ကျွန်တော်တို့ဒီနေရာတွေမှာတူးရင်ထွက်လာနိုင်တဲ့ရှေးဟောင်းအရာတွေပေါ့နော်သိစိတ်ဝင်စားဖို့ကောင်းတဲ့ identity နဲ့ပတ်သက်တဲ့လက်ရာတွေဟုတ်လားနော်ဒါတွေတကယ်လုပ်မယ်ဆိုရင်ဒီနေရာတွေမှာရှိနိုင်တယ်တကယ်တမ်းပြောရကြည့်ဆိုရင်တာချီလိုက်ဟာမြို့သိပ်ကလေးမဟုတ်ဘူးသမိုင်းရှိတဲ့နေရာဒါပေမဲ့အဲ့ဒါကြီးမရှိတော့ဘဲနဲ့အခုနော်နောက်နှစ်ပေါင်းတထောင်လောက်ကြာရင်ဒါတွေကဒီနေရာလေးညကြီးအောင်ရောက်သွားမှာ哦ကျွန်မအမြဲတမ်းကြီးစရာဖြစ်ပြောလို့ရှိတယ်နောက်နှစ်တထောင်ကလူတွေကရှေးဟောင်းသူတွေတနာဆိုတူးကြစွာကြနဲ့ထွက်လာမဲ့အရာကတရုတ်ကပစ္စည်းတွေယူဒရားပစ္စည်းတွေအဲ့လိုတွေ့ရင်ဟောဒီနေရာမှာတရုတ်တွေယူဒရားတွေနေခဲ့တာပါလားလို့ထင်နိုင်တယ်နော်မမာတွေနေခဲ့တာပဲရှမ်းနေခဲ့တာပဲလို့ရောင်ရောင်လေးတောင်တွေးမယ်မထင်ဒါချီလိတ်လို့တွေးစရာသဲလွန်စကျွန်တော်တို့မှမချန်ခဲနိုင်ဒါချီလိတ်ဟာကမ္ဘာပေါ်မှာပြတ်သွားမှာပဲအဲ့ဒီလိုပဲမြန်မာနိုင်ငံလို့တွေးစရာသဲလွန်စမှမချန်ခဲနိုင်မြန်မာနိုင်ငံကပြတ်သွားမှာပဲအဲ့တော့ကျမတို့တွေအချင်းချင်းညင်ညာခုံညကြံဖြစ်ကြသူ့ပြဿနာပူကြီးတယ်ငါပြဿနာပူကြီးတယ်မင်းတို့မျိုးဆက်ကမရှင်းနိုင်တဲ့ပြဿနာတွေကိုငါတို့မျိုးဆက်ကရှင်းနေရတယ်မင်းတို့မျိုးဆက်သစ်တွေကငါတို့မျိုးဆက်လောက်မှအမျော်အမြင်မရှိဘူးဘုသူတာမရှိဘူးစသဖြင့်ပြဿနာပေါင်း36,000နဲ့နဗန်းလုံးလို့မဝပြဿနာဝန်းကြီးပပဒူဝေဝေဖြစ်နေကြသေးရင်တကယ်ပြဿနာအစစ်ဟာပါလဲလို့မရှာနိုင်ကြသေးဘူးဆိုရင်တော့ကျမတို့ဒီပြဿနာတွေကိုဘယ်တော့မှဖြေရှင်းနိုင်မှာမဟုတ်ပါဘူးအဲ့ဒီပြဿနာတွေကိုရှာနိုင်ဖို့ရောဖြေရှင်းနိုင်ဖို့ရောပထမဆုံးခြေလှမ်းသည်စာဖတ်ခြင်းသာဖြစ်မယ်ဆိုတာယုံစိတ်ကျင်ပါတယ်အဲ့ဒီအတွက်ဒီကနေ့ကစာပြီးဖတ်စေချင်တယ်ကျွန်တော်ပြောလို့ရှိတယ်ကျွန်တော်လေးစိတ်တွေမှာလေးရင်ဝင်းကိုတက်လာတဲ့ဒေတာကံပေါ့နော်ဒီရဲ့လက်ထဲကအိမ်ပြန်လက်ဆောင်တွေကိုကြည်တိုင်းကြည်တိုင်းမှာအင်မတန်ရင်ခုန်စိတ်လှုပ်ရှားပါတယ်တခါလာရင်ဂျီဒိုနတ်တို့အခုဆိုရင်အစ်စ်အစမ်းကလေစိတ်ကပါလဲ creepy ဗာဒိုနတ်လားအစ်စ်ပေါ်သေးတယ်အဲ့ဒါဘူးကြီးဘုံငယ်နဲ့ဟလာနော်လေစိတ်တွေကားခိတ်တွေယထာဘူဒာယုံတွေမှာအိမ်ပြန်လက်ဆောင်ဝေလာတာမြင်ရင်ကျမစိတ်ထဲမှာနည်းနည်းတော့ဝမ်းနေတနည်းအားဖြင့်မိသားစုတစုလောက်စားပြီးတော့နောက်တနေ့ဝက်စာဖြစ်မဲ့အရာတွေပေါ့နော်ကို့မြို့ကို့ရွာမှာရှားပါတဲ့ပစ္စည်းဆိုပြီးတော့စားအုပ်ဝယ်ပြန်တဲ့လူအင်မတန်မြင်ရခဲ့လို့ပါတဏီကုံပြည့်ပြည့်စင်သွားပြီးတော့စာအုပ်ဆိုင်လောက်လောက်လာလာမတွေးကြရတာလေအင်မတန်ရင်နာစရာပဲစာကြည့်တိုင်းမှာအတန်အသင့်လူစီတယ်ဆိုပေမဲ့
စောင်းကောင်းနိုင်လေတွေ့ပါတယ်အမှန်တန်ထူးခြားတယ်ပေါ့နော်စာအုပ်ပင်ဆက်ပုံလေးဟလာနော်ဆိုင်ငံလက်ဖက်ရည်ဆိုတာမျိုးတွေ့ရတာမျိုးတွေကျမတို့အမှန်တန်ရင်ခုန်ဆက်လို့ရှားရှားတွေတွေ့ပါတယ်ဒီထက်ညှော်လင့်ခြင်းမသေးတယ်ဒါကြည့်လိုက်တဲ့ပတ်သက်ရင်အိမ်ပြန်လက်ဆောင်ဟာကိုတယောက်ကိုတမိသားစုဖတ်ယုံမကဝက်စာထက်လွန်တဲ့မျိုးဆက်အစာဖြစ်နိုင်တဲ့စာအုပ်မျိုးတွေကိုလည်းထည့်ပြီးတော့စဉ်းစားကြစေချင်တယ်ဒီကနေ့စာဖတ်မှအနာဂတ်မှာဒါချီလေးကိုရောမြန်မာရောမဆုံးရှုံးရမှာဖြစ်ပါတယ်။ဒါကြောင့်မလို့ကျမရဲ့ပြဿနာရှာကြစို့ဆိုတာအဲ့ဒီလိုများပြဿနာတွေရှာရအောင်ပြဿနာတွေကတော့ရှိပြီးနေပါပြီ။ကျမတို့အားလုံးကပြဿနာအစ်စ်ကိုရှာမတွေ့ကြသေးလို့ဒါမဖြေရှင်းနိုင်ကြတာလို့ယူဆပါတယ်။အဲ့ဒီအတွက်အားလုံးကိုအပန်းပန်းတလဲလေးတိုက်တွန်းပါလေ။စာဖတ်ကြရအောင်ပါ။ကျမတို့ရဲ့ရပိုင်ခွင့်တွေဟာပါလေ။ကျမတို့ရဲ့ပန်းနိုင်Federal Democracy ဆိုတာဘာလဲစသဖြင့်တည်တင်တည်ထိုက်တဲ့အရာများကိုရောကျွန်တော်တို့ရဲ့နှလုံးသားတွေရင့်ကျက်ခိုင်မာအောင်ပံ့ပိုးပေးမယ်ယတစာပေကိုရောတပြိုင်နက်ဖတ်ရှုနိုင်ကြပါစေဒီနည်းနဲ့လူအဖွဲ့အစည်းရဲ့ကိုယ်ဒေသပတ်ဝန်းကျင်လူမျိုးအသက်မွေးဝမ်းကြောင်းအသီးသီးရဲ့ပြဿနာအရင်းအမြစ်တွေကိုကောင်းကောင်းကြီးရှာဖွေပြီးဖြေရှင်းနိုင်ကြပါစေလို့ဆုတောင်းမိကုန်းချုပ်ပါတယ်ကျေးဇူးပါ